ဒါဘာနဲ့ဒီမင်းကြီးကကျန်စီစကုမှုလေနော်ဒါသာဘာနဲ့ဒီမင်းကြီးဒီအေဝဤသောစေတေတိကျန်စီစကုမှုလေဤယတိအနံရောက်တဲ့ခါယတိကလှန်စကားမပြောရဘူးကစဉ်းစားတယ်ဘယ်လိုလဲယံဤယတိဒီကုသိတဝါအမြတ်တွေမြန်ကန်နဲ့တတ်တဲ့အတူတကွာနာတန်လဲပဲဒီစကားမပြောခြင်းဖြစ်ပြရဤယတိကြီးဟာ ငါဘောမှာအမြတ်သောတာဖတ်ပြီးတော့ငါနဲ့စကားမပြောတာတော့ဖြစ်မယ်ဣတိဣသောမညမနောအောက်မိမတ်တင်ဒီဖြစ်ပေဣတ္တကသူကအဲ့ဒီလိုစဉ်းစားပြီးတော့ဘာလုပ်လဲယံကုဒတာပတ္တိဤကောက်ကျင်စင်လဲဆိုယတိတိဇက္ကိပိဒါဖို့မကောင်းဘူးဟမ်ဘုမကဘုရားအလုံးတော်ယတိကြီးကသူ့ဘောမှာပြောတာမဟုတ်ပါဘူးဒါကိုပဲဒီယတိကိုသူကဘာသွားပြောလဲ ကုဒ္ဒတပတ္တကောက်ကျင့်စင်းလေတဲ့ယတိသခင်ကောက်ကျင့်စင်းလေတဲ့ဆိုတာသူသိလို့လားထိုင်ကြသူတော်ကောင်းတူကိုညံပြီးတော့ပဇက်ကလွယ်လွယ်ကူကူနဲ့ပြောဆိုတတ်တဲ့အကျင့်ကတော့နည်းနည်းချောက်ဖို့မကောင်းကြဘူးလားသိကောင်းနေသိစဉ်းစားဖို့ကောင်းပါနော်ယံကုဒ္ဒတပတ္တဤကောက်ကျင့်စင်းလေသောယတိသည်ကောဒ္ဒတအမြေကောဒ္ဒတရားဤဥပ္ပိစေတုံဖြစ်ပေါ်ခြင်းဟာနတ္တတမိမပိအံ ဥပ္ပန္နမိဖြစ်ပေါ်လာသည်လီဖြစ်သောနန္ဒောသောတာကိုဖိဗ္ဗမိဝါလင်းမြန်စွာတန်လင်းနေကနေသောမိနှင့်ဣတိဤသောပထမမိဝါရှေဥစွာကပင်ဒီတိတဝါကြုံဝါကြည့်၍သူကစဉ်းစားတယ်။ဘုရားအလုံးတော်ယတိကြီးဟာရှေဥဒုံကသူကပြောခဲ့ဘူးတယ်။ဘယ်လိုပြောလဲ။ငါတန်တာမှာအမြတ်သောတာ ဖြစ်ခွင့်ကိုငါမပေးဘူးဖြစ်ပေါ်လာခဲ့ရင်လည်းငါလင်းမြန်စွာဖြင့်မေတ္တာဘာဝနာကမ္မဋ္ဌာန်းစီးပြပြီးနှိပ်ကွက်မဲ့လို့ဒီလိုစကားသူကရှင်းတော့ပြောထားပြည်တယ်အဲ့ဒီလိုကျုံးဝခဲ့ပြီးတဲ့အချိန်ခါကျမှပုဂ္ဂလာဘာဖြစ်နေလဲဣဒာနိယခောကနိုင်ကောဒေနအမြတ်ကောဒာဤအစွန့်ဖြင့်သံတော်ခမတင်းထံတင်းမခဲ့ထံသောစိတ်ဓာတ်ရှိသည့်ဟုတ်တော်ဟာဖြစ်၍မယံငါနေတတ်တဲ့အကျိုးတော်
gum jo do ka da ko a ha jo so li i don gu myaw ka tha li jo pi no tu sain the ka a chin lwe ni do no duro gon do bo ma duro gon ye lo myu sa be ki le da ka nen nen li mhon ni de mhon ni de a chin ka ja do duro gon go be tu ka a chin lwe pi lo tu ka ba pyo le yanu bo be wigga thai do balami wa abadi doသောဇာတောနိကတောဓာတိသင်္ဃတိန်သိဗ္ဗမိစ္ဆတိယန္တုပုဗ္ဗေဝိကထိတောဗလံမိဝအတ္တအပ္ပတိတောဗလံမိဝအပ္ပတိတောဗလာနိတိတောဝိယဟုတ်တော်မိမိရဲ့ခွန်အားကိုမိနေတဲ့ကဲ့သို့ဖြစ်၍ပုဗ္ဗေရှိယခင်ကား၌ယံခြင်းအမှုကိုဉာဏ်ချင်းမြတ်တော်သာထွက်ခြင်းဆိုတဲ့အမှုတရားကိုဝိကတိတော်နုစွန့်လို့ထားခဲ့သည်မဟုတ်ပါလားသင်ရှိခြင်းအခါတုန်းကသင်ကိုယ်သင်ခွန်အားကြီးမားတဲ့ပုဂ္ဂိုလ်ကြောက်ခဲ့သောဒီတော်သာကိုနင်းနှိမ့်နှင်းဖြည့်ဆည်းပြီးထားနိုင်ခဲ့တယ်မဟုတ်လားနော်သုဇာယနေ့အခါ၌သုဇာယနေ့ဒါနိယခုခါ၌ယောနိကတောဆိတ်ဆိတ်နေသည်ဖြင့်လည်းတန်ခါတိန်တုကိုတန်ခါကြီးကိုသိမ့်ပန်းချုပ်ဆန်းခြင်းကိုဣစ္ဆတိပြုကြည့်ဝင်နေပေ၏။ဒီနေ့ကြတော့ခုခါလှမ်းကြည့်လိုက်ရင်သင်ဟာငါ့ကိုစကားမပြောဘဲနဲ့တိတ်ဆိတ်ပြီးတော့ဒုက္ခတန်ခါကြီးကိုပဲချုပ်ဆက်ပြီးနေတယ်။ဒီစကားလေးကြည့်လိုက်ရင်ပေါ့လေဘုသူတာလေးတစ်ခုကယသိရင်လည်းဒုက္ခနှစ်ထပ်တန်ခါသုံးတဲ့အလေးထားတော့ရှိတယ်လို့ယူဆရပါတယ်နော်။သာသနာ့ဘအချိန်ခါကာလမှာယသိရင်လည်းဒုက္ခနှစ်ထပ်တန်ခါကိုသုံးတဲ့အလေးထားရှိတယ်။သာသနာတော်အတွင်းမှာတော့ယတိကိုတော့ဘုရားရှင်အထက်ကမြတ်ကပေါ်လို့နော်။ယတိသူတော်ကောင်းများသာသနာတွင်းမှာတည်ရှိခြင်းဒီသာသနာပြည့်စည်ခြင်းရဲ့အကြောင်းဖြစ်တယ်ဆိုပြီးဒီလိုတော့ဖော်ပြထားပါတယ်။ဟုတ်ကြောင့်လေ။သာသနာတွင်းမှာ129သောတိခါဖို့အကျံကြေကိုတော်ကျော်သောတိခါဖို့ဒီကိုပြည့်ခြင်းဖို့ရန်မစွန့်နိုင်တဲ့အတွက်ယတိဝိတ္တေဆိုတော့နောင်လောနောင်သားတွေကအထုလိုက်ပြီးဒီလိုကျင့်ရင်သာသနာကြီးရည်ကြောင်ဖြစ်သွားနိုင်တယ်။ဒါကြောင့်သာသနာ့ဘေးမှာတော့ယတိဝိသင်းပြီးသာသနာပြည့်စည်ခြင်းအကြောင်းတစ်ခုဖြစ်။က
Bulu tadana ba a chin ka kala ma ro tadana ga ma shi de a twet yit de thro sin bwa ni ni khan ja ya a phit de a ri chin ka ma le di du ko tin ga ko thong ja ba no ke a ri lo me gon twet ko me lai de chin ka ma ဘုရားအလောင်းတော်ကြီးကဘယ်လိုစဉ်းစားလဲတန်တုတ်တော်မဟာတတော်အရဟသဂေါတဝတိနာမန္နာလပိတိတိမညတိတဖြစ်သမိတဏိတာဥပ္ပန္နသဂေါတသဝတံအကတဘဝန္တိစိတ္တတော်သရုဒ္ဓကာတမဟာတန်ထုဝရဏတိရှင်မင်းကြီးကမေးနေတဲ့မေကွန်ပြောကြားနေတဲ့စကားကိုတုတ်တော်ကကြားရသည်ဖြစ်၍မဟာတတော်ဖျားလောင်သည်ဧဝံဤသို့သင်္တေတိဉာဏ်စေကုမိလေဤသူကစဉ်းစားပြီဘယ်လိုစဉ်းစားလဲအရာဇတ်ဤဗာရဏတိမင်းကြီးသည်ဘောဓဝတိနာအမြတ်သောသဂေါတဤအစွမ်းဖြင့်မင်္ဂကောနာလပတိတိစကားမပြောကြပါဟု၍မင်းကြီးသည်အောင်းမေးမှတ်ခြင်း၍နေပေ၏ငါသောတာဖြစ်နေလို့စကားမပြောဘူးလို့သူစိတ်ထဲတော့အမှတ်ရှိနေပြီရဏယကုခနိအတ္တထဝရဏတိမင်းကြီးအားဥပ္ပန္နတဂေါတတဖြစ်ပေါ်လာသောအမြတ်သောဂေါတတရားဤဝတ္တံအလိုနိုင်ငံသောအခတဘာဝံမလိုက်ပါသည်ဤအဖြစ်ကိုကထေတမိငါပြောပြပေးအဤတိဤသောသိတိတဝါချံစီစိတ်ကုကြည့်၍တတုထံကတန်လေးခုမြောက်သောကာတာကိုအာဟမိတ်ဆိုတော်မူခဲ့လေသည်ကဲဒီဘာရဏတိမင်းကြီးကငါဒေါသဖြစ်နေတယ်လို့သိစိတ်ကြတော့မှတ်ထင်နေပြီ။ယခုကမှငါတန်တမဖြစ်ပေါ်လာတဲ့ဒီအမြတ်ကောတာဒေါသတရားရဲ့အလိုနိုင်ငံတော့ငါလိုက်ပါမှုမရှိဘူးကတော့ငါပြောပြတော့မယ်လို့ဒီလိုစဉ်းစားပြီးတော့ကာထာလေးတစ်ခုဖြတ်ပြီးမိရှိနော်။ဩပိစီမေနမုတ်စိဋ္ဌနမေမုတ်စိဋ္ဌဇီဝတော်ရဇံဝဝိပုလဟောတိဖြစ်ပါမေဝနိဝရယေ။ကထာလိကအဓိပ္ပာယ်ကတော့နည်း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 ပါတယ်။ဒါပေမဲ့လို့ပြောလိုက်တဲ့စကားလိကပြည့်ပြည့်စုံစုံစကားအလုံးစုံမပါတဲ့အခွင့်ကံကျတော့နည်းနည်းဗာရဏတိဘင်းဘက်ကနားလည်သွားတာတမျိုးဖြစ်နော်။ဒါတော့သူနားလည်တာတမျိုးဖြစ်ဘာကြောင့်ဆိုတာသဘောပေါက်အောင်ရိုးရိုးလေးနဲ့ဘုန်းကြီးပြောဆိုဘာသာပြန်ကပြန်ပြန်ပြန်ပြီးတော့ပြန်နော်မင်းငါဤတန်တန်၌ဥပ္ပစီဖြစ်ပေါ်ခဲ့လေဤနမုတ်စိန်ထလွမြောက်ရကမသွားပါငါတန်တန်မှာတော့ဖြစ်ခဲ့တယ်ဒါပေမဲ့အပြင်ကိုငါတန်တန်ကနေလွမြောက်ပြီးသွားဖို့ထမြောက်သွားဖို့ရငါသင်မပြုတ်ခဲ့ဘူးဘာဆိုတာအတိအကျမသိလိုက်ဘူးနော်မင်းငါဤတန်တန်၌ဥပ္ပစီဖြစ်ပေါ်ခဲ့ဤနမုတ်စိန်ထငါဤတန်တန်မှာအပြင်သို့ထွက်ခွာ၍မသွားခဲ့ပါဒီဝါတော်အသက်ရှင်ပင်နေသောမင်္ဂအဖို့နမုတ်စိတ္တအပြင်းသို့ထွက်ခွင့်မပေးပါသဇဝဝိပုလဟုတ်သည့်ပြန်ပြောကြည့်ကြတဲ့မိုးရင်အင်းသည်မြူးမှုန်ကိုငြိမ့်စေပြီးတကဲ့သို့ဖိပါမိပါနှင်းမြန်သွားသားလင်းနိဝရရင်တမ်းမြင့်ခဲ့လေသည်ငါတဏ္ဍမှာဖြစ်တော်ဖြစ်ပါရဲ့ကွယ်ဒါပြင်းနဲ့ငါဟာအပြင်းထွက်ခွင့်မပေးခဲ့ဘူးအသက်ရှင်နေတဲ့အချိန်ကမှငါဟာငါဘယ်တော့မှအပြင်းထွက်ခွင့်မပေးဘူးအမတပြန်ပြောကြည့်ရင်ကြည့်ကြတဲ့မိုးရင်အရင်ကြီးဟာမြုံမုံကိုဖြစ်ချင်းတမ်းမြင်ပြီးငိမ့်စီသလိုပဲငါဟာလည်းနှင်းများစွာဖြင့်ငိမ့်စီဖြစ်ပါတယ်တမ်းမြင်ဖြစ်ပါတယ်ဆိုပြီးဒီစကားလေးပြောအဲ့ဒီလိုပြောလိုက်တော့ဘာရင်ဖြစ်ခဲ့တယ်လဲဘာရင်အပြင်းထွက်ခွင့်မပေးတာလဲစသည်ဖြင့်ဗာရဏစီမင်းကစဉ်းစားတို့တော့ဘုရားအလုံးတော်ဘက်ကဥတီချက်ရွေချက်ကတော့ဘာလဲမဟာရဇာမြတ်တော်မင်းကြီးမင်းငါဤတန်တန်၌ကောတော်အမြတ်ကောတာတရားသည်ဥပ္ပစီဖြစ်ပေါ်ခဲ့နေပြီနာနာဥပ္ပစီမဖြစ်ပေါ်ခဲ့ဒီကမဟုတ်ပါငါရဲ့တန်တန်မှာအမြတ်ကောတာတရားရောတာတရားဖြစ်ပေါ်ခဲ့တာတော့မှန်တယ်ဒါပေမဲ့မဖြစ်ဘူးဆိုတော့မဟုတ်ပါဘူးနော်နာပဏာမေမုတ်စိတ်ဓာပဏာထို့သောဖြင့်ဖြစ်ပေါ်ခဲ့ပါတော်လည်းပဲမင်းငါဤတန်တန်မှာဘီအပတ်တို့နာမုတ်စိတ်ဓာထွက်ခွာပြီးမပေးခဲ့ပါငါရဲ့တဏ္ဍာမှာအမျက်ဒေါသပေါ့ပါတရားဖြစ်ခဲ့တာတော့မှန်တယ်။ဒါပေမဲ့ဒီပေါ့ပါတရားအမျက်ဒေါသတရားကိုငါရဲ့တဏ္ဍာမှာပြင်ပတော့ငါထွက်ခွင့်မပေးခဲ့ဘူး။နာတာပုံဤသိတဝဟရိယထာတုံအတ္တသိအတ္တထောအမျက်ကောပါဒေါသတရားဤဝိသိတဝငါဤခန္ဓာကိုအတွင်းသို့ဝင်ရောက်၍ဟရိယနှလုံးသားဤအတွင်း၌ထာတုံယတ္တိဉာဏ်ခန္ဓာအတ္တသိမပေးခဲ့ပါငါခန္ဓာဤအတွင်းဒီကောဒအမြတ်ဒေါသတရားကြီးဝင်ရောက်လာပြီးတော့နှလုံးဤအတွင်းမှာယက်တိအွင့်ကိုငါဘယ်တော့မှမပြည့်ခဲ့ဘူ
ဣတိသောမမဇီဝဒေါနမုစိတ်ေဝဣတိသောလျင်သောထုအမြေကောဒတရားတိဇီဝဒေါအတ္တရှင်လျက်ရှိသောမမငါဤတန္တမမမငါဤတန္တိကအထမနမုစိတ်ေဝပဟိပြင်ပသောနမုစိတ်ေဝထွက်ခွာ၍မသွားသည်သာလျှင်ဒီငါရဲ့အမြေကောဒဒေါသတရားတိအတ္တရှင်နေတဲ့ငါရဲ့တန္တမပြင်ပသောဘယ်တော့မှထွက်ခွာပြီးမသွားပါဘူးသဇံဝိပုလာဝတိဝိယဖိပမေဝနာနိဝရယိဝန္နံနိဝရေတိဝိပုလာဝတိပြံပြောကြည့်ကြတဲ့မို့ရဲ့အရင်ဒီဖိပမေဝနှင်းမြန်းစွာတဏျရဇံမြူမုံကိုနိဝရေတိဝိယတမ်းမြင်ပြီးတက်ကဲ့သို့အင်ဤအတူဟံကတိဖိပမေဝနှင်းမြန်းစွာတဏျနန္ထောအမျက်ကောဒဒေါသတရားကိုနိဝရေတိတမ်းမြင်ခဲ့ပါပြီဘုရားလုံးတော်ဘက်ကဆိုလိုရင်းသဘောပဲနော်အဲ့ဒီဆိုလိုရင်းသဘောကိုဗာရဏသီမင်းကြီးကအဲ့ရခဏကပြောတယ်ပေါ့နားမလည်လိုက်ဘူးနားမလည်တဲ့အတွက်ဗာရဏသီမင်းကြီးဘက်ကဘယ်လိုစဉ်းစားလဲတန်တုတ်ဒဝရာဇဂိန္ဓုကောဣဒ္ဓကောဗမေဝတန္တယဝတ္တိဥဒ္ဓဟုအညာကေစီသိမ့်ပန်တန္တယကထေတိဘုသိတမိတဝနန္တိစိန္ဓိတဝပုဂ္ဂံတောပိစမံဂါဒမဟာတန်ထုဘုရားအလောင်းတော်ရည်သေးကြီးပြောကြတဲ့စကားကိုသုတ်တော်ဘာကျမ်းနာရပြီဖြစ်၍ရာဇာဗာရဏသီမင်းကြီးသည်ဤတော်ဤရှင်ရဲ့သည်ဒီကောပမေဝအမြေကောပဒေါသတရားကိုသာလျှင်တန်တရာဤပဲ၍ဝတ္တတိကိန္ဓုခောပါဏပြောကြ၍နေလေသလောက်ဟုဒါဟုထောသောမဟုတ်ဤစီသောတခုသောအသိပ္ပန္တပညာကိုတန်တရာဤပဲတောင်းတ၍ကထေတိနုခောပြောဆို၍နေလေသလောက်နော်ဒီရှင်သိဟာအမြတ်ကောပဒေါသတရားကိုပဲယူရပြီးပြောနေတယ်ဒလားသို့မဟုတ်အစုံတစ်ခုသောအတ္တပညာကိုမြင်ယူရပြီးပြောနေဒလားသူကစဉ်းစားဥစ္စာမိတဝါနန္တောရှင်ရသိကိုတဝါရှင်ဥစ္စာပိပု္ပ္ပံပု္ပ္ပိတ်တာမိမေမြန်လျှောက်ထားကြည့်ပေအံသူဘာကိုယူရပြီးပြောနေတယ်ဆိုတာကတော့ငါမေးကြည့်မှတော်တော့မယ်ဆိုပြီးတော့အဲ့ဒီလိုစဉ်းစားပြီးတော့ဂါထာ၅ခုမြောက်ဂါထာလေးတစ်ခုသူကထပ်ပြီးဣန္ဒေဥပိစီနောမုတ်တိဣန္ဒေနမုတ်တိဇီဝတောရဇံဝဝိပုလဟုတ်တိကတမန္တနိဝရိဣတိဩရှင်းတဲ့ဧသိတန္တန၌ကိအပေတရားတိဥပိစီဖြစ်ပေါ်၍လာပါသနိဧသိဣတ္တန္တိကအထံမှဘိပြင်ပါသောနောမုတ်စီထွက်ခွာ၍မလာပါသည်နိဧသိဣတ္တန္တိကအထံမှကောအပမီသောတရားသည်ဘိပြင်ပါသောနောမုတ်စီထွက်ခွာ၍မလာပါသည်နိဧဇီဝတောအတ္တရှင်လျက်ရှိသောဧသိဣတ္တန္တမှဣင်အပမီသောတရားသည်နောမုတ်စတိအပြင်သောထွက်ခွာ၍မလာပါသည်နိဝိပုလဟုတ်သည်ပြန်ပြောကြည့်ကြတဲ့မိုးရည်ကြီးသည်ဝိပုလဟုတ်သည်ပြန်ပြောကြည့်ကြတဲ့မိုးရည်အရင်သည်ရတန်မြို့မုံကိုခိပန်းနှင်းများစွာနိဝရေတိဝိယတားမြင်ပြီးတကဲ့သို့အင်းဤအတူဒွန်သင်ရှင်ရသည်သည်ကတမအဘဲမြည်သောတရားကိုနိဝရယိတားမြင်တော်မူပါသည်ရှင်ဒီသင်တန်တမအဘယ်မြည်သောတရားဒီကဖြစ်ပေါ်လာပါသလဲသင်တန်တမအဘယ်မြည်သောတရားကအပြင်းသို့ထွက်ခွာပြီးမလာပါသလဲအသက်ရှင်နေသောဒီတန်တမပြင်ပသို့ထွက်ခွာမလာဘူးဆိုတဲ့တရားကဘယ်တရားပါလဲပြန်ပြောကြည့်ကြနေတဲ့မိုးရင်အင်းဟာမြူးမုံကိုတခဏချင်းငြိမ့်စီတကယ်တော့သင်ရဲ့တန်တမသင်ငြိမ့်စီတဲ့တရားကဘယ်လိုတရားမျိုးပါလဲဆိုပြီးတော့ဒီမေကွန်းထပ်နေနော်အဲ့ဒီလိုမေးလိုက်တဲ့အချိန်ကကြတော့မှဘုရားအလောင်းတော်ယသိကြီးကဘာဖြစ်လဲ။တန်တုတ်တော်ဘောရိသတ္တမဟာရဇယောကောတော်ဘုအာတိနောမဟာဝိနာတတယကောဧသောမေဧသောမမဥပ္ပိသိဥပ္ပန္နေသာနမေတ္တဘာဝနာယနိဝရိတိဒီကောတိအာတိနောပကတိတော။တန်တုစကားကောတုတ်တော်ဝကြာရသည်ဖြစ်ပြီဘောရိသတ္တဘုရားအလောင်းယသိကြီးကမဟာရမြတ်တော်တကားတော်ဗာရဏသီမင်းမြတ်အင်းဝင်ဤတော်လျှင်ကောတော်အမြတ်ကောဒတရားသည်ဘဟုအာဒီနောမြတ်ပြတော်အပြည့်ရှိလာပေ၏မဟာဝိနာဒတရားကောကြည်က
ြီးစွာသောပျက်စီးခြင်းကိုဖြစ်တတ်၏ဤသောဤအမြတ်ဂေါတာတရားဒီမမငါဤတန်တန်၌ဥပ္ပစီဖြစ်ပေါ်၍ကလာခဲ့ပြီဤပဏ္ဏထိုသောပြီဖြစ်ပေါ်၍လာ냐ပါသောလည်းပဲဥပ္ပန္နံသာဖြစ်ပေါ်လာတဲ့ဒီအမြတ်ဂေါဘဒေါသတရားကိုလည်းပဲဥပ္ပန္နံသာဖြစ်ပေါ်လာသည်လီဖြစ်သောနံထိုအမြတ်ဂေါဘဒေါသတရားကိုမေတ္တာဘာဝနာယမေတ္တာဘာဝနာဖြင့်ဤဝါရီသိမ့်တမြင့်ဖြစ်လေပြီသာရမင်းများငါရဲ့တဏ္ဍမအမြတ်ဂေါတ္တဒေါသတရားသင်္ချာတော့ဖြစ်ခဲ့ပြီဒီအမြတ်ဂေါတ္တဒေါသတရားဆိုတာကဘုအာဒီနဝအပြစ်တိတ်ကသိများတယ်မဟာဝိနာတဒယကအကြည့်အကျက်ပျက်စီးခြင်းကိုဖြစ်တတ်တယ်ဘုရားအလုံးကြီးကဒေါသရဲ့အပြစ်ကိုမကြောက်ဘူးလားသိကြောက်ကြတယ်ဒီနေ့ယောဂီတော်ကောင်းနေလေဒီဒေါသရဲ့အပြစ်ကိုကြောက်ဖို့မကောင်းဘူးလားကောင်းပါရဲ့ဘာကြောင့်လဲဘုရားရှင်ကဲ့သို့သုံးဆုံးပါမယ်အသာဆုံးအမြဆုံးသူတော်ကောင်းတို့ကြီးသင်္ချာရှိနေတယ်။ဤသူတော်ကောင်းကြီးရဲ့အဆုံးမှာကိုလည်းမိမိတို့မှယုံကြည်ချက်အပြည့်ဝရှိပါဖြင့်ဤဒေါသကိုဒီဘဝမှာတိုက်ဖြင့်နှိမ်တဲ့သွန့်ဉ်မရှိဘူးဆိုရင်မိမိတို့အရှုံးထွက်မလားအမြတ်ထွက်မလားအရှုံးထွက်သွားလိမ့်မယ်သတိပြုရနော်။အဲ့တော့ဘယ်လိုတိုက်ဖြင့်မလဲမိတော့ဒီမှာဘုရားအလုံးတော်ရဲ့တင်ကြီးကဤအမြတ်ကောဘဒေါသတရားဟာအလုံးအပြည့်ကြီးတယ်အမြတ်ကောဘဒေါသတရားဟာတရားတော်ကိုအကြီးအကျယ်ပျက်စီးမှုကိုပိတ်တတ်တယ်ဆွမ်းအားဖြင့်ပြပါတယ်။ဒါကြောင့်ငါရဲ့တဏ္ဍာမှာဒီအမြတ်ကောဘဒေါသတရားဟာသင်္ချာဖြစ်ပေါ်ခဲ့တယ်။ဒါပေမဲ့လို့သင်္ချာဖြစ်ပေါ်လာတဲ့ဒီအမြတ်ကောဘဒေါသတရားကိုမေတ္တာဘာဝနာကမ္မထံစီးပြန်ခြင်းဖြင့်တမ်းမြှင့်ခဲ့ပါတယ်။ဆိုပြီးတော့ဒီအမြတ်ကောဘဒေါသတရားရဲ့အပြစ်တွေကိုသင်္ချာပြလို့ဆိုအဲ့ဒီမှာခန္ဓာလေးတွေတရားဟောတယ်နော်။ဘုန်းကြီးဟောနေတာကတော့အဲ့ဒီအပိုင်းပါပဲ။အဲ့ဒီအပိုင်းမရောက်ခင်စကားဤတိုင်းရှင်းနေရတာကတော်တော်လေးကြာသွားတယ်။ဟောကြောင့်ပဲ။ဘုရားတို့ဘုရားရှင်ကအခုကြည့်ပေါ့။ယသိသူရဲ့ပရပိုင်းမှာလေယသိမာလေးကိုအတင်းအကျခေါ်ဆောင်သွားတဲ့အချိန်ခါမှာမျက်လုံးလေးတစ်ချက်ပဲလက်ကြည့်လိုက်ကျိုးသားကြားလိုက်နော်။လက်ကြည့်ပြီးတဲ့အခါနောက်ထပ်တစ်ချက်မှတော့မကြည့်လိုက်ဘူး။ဝန်တုံချင်းမစ္စရိယတရားတွေသူရဲ့တန်တမာတရှိလား။မရှိဘူး။ဘုရားအလောင်းတော်သည်မမယာကမယာတိအမစ္စရိအမစ္စရိဝန္တောချင်းအငြင်းကျခြင်းသည်ဖြစ်၍ဓမ္မယာကံတရားဤဟုသောအလူလူကြီးကြီးကိုအာဇီပေးလူပူဇော်ခဲ့ဘူးလေပြီဘုဒ္ဓရှင်ကပြောခဲ့နော်ဘုရားအလောင်းတော်သည်အတိတ်ဘဝတွင်မှဝန္တောချင်းမစ္စရိယတရားကင်းကင်းရှင်းရှင်းဖြင့်တရားအလူတော်ကြီးကိုအကြည့်ကျဲမိလူတော်မူခဲ့ဘူးလေခုလည်းဒီတိုင်းပဲခုဒီမှာတရားအလူတော်ကြီးဝန်တော်ချင်းမစ္စရိယတရားကင်းကင်းရှင်းရှင်းနဲ့တရားအလှူတော်ကြီးမင်္ဂလာပွဲကြီးတစ်ခုသင်ကျင့်ဖို့ဘုန်းကိုဘုန်းကြီးကြီးကဟောဖို့ပါနော်။ကဲဘုရားအလွန်တော်ကဒီကောဒအမြတ်ဒေါသတရားရဲ့အပြစ်ကိုဘယ်လိုဟောသလဲ။ယံမိဇာတိနာပတ္တတိအဇာတိသာဓုပတ္တတိသောမေဥပ္ပိစီနောမောသိကောဒောဒုံမေဒါကောသရောသုံးလိုက်နော်။အကြေးများပါဠိစာပြီကျမ်းကျင်တဲ့ပုဂ္ဂိုလ်သားဖြစ်ခရင်ဒီကတာလေးကြားနာလိုက်ရတာနဲ့ဒီကမှာအမတန်ချမ်းသာသွားလိမ့်နော်ယံမိဇာတိနဘတ္တိအဇာတိသာဓုပတ္တိသောမေဥပ္ပိစီနောမောသိကောတောဒုံမေဓာကောသရောဥပါလာယိမိတ္တနေဩပိစီမင်းမြယံမိကောတိအကျင်ကောဒအမြတ်တော်သာတရားသည်ဇာတိတတဝတုယေတန္တ၌ထင်ရှားဖြစ်ပေါ်လာခဲ့သည်ရှိသောသောထောကောဘတရားဖြစ်ပေါ်နေတဲ့ဒေါသတရားဖြစ်ပေါ်နေတဲ့တတဝါသည်နဘတတိမိမိအကျော်သူတို့ဘာအကျော်နှမျောလုံးကိုညံမျက်စီဖြင့်မြင်နိုင်စွမ်းမရှိပေမာလာမှန်လားကြည့်ကြနော်အမြတ်ကောဘဒေါသတရားတစ်ခုထင်ရှားဖြစ်ပေါ်လာမယ်ဆိုရင်ဘရဝတုရဲ့တန်တမထင်ရှားဖြစ်ပေါ်လာခဲ့ရင်ဆိုအမြတ်ကောဘဒေါသတရားထင်ရှားဖြစ်ပေါ်နေတဲ့သူပုဂ္ဂိုလ်ရဲ့တဏ္ဍာမမိမိရဲ့အကျိုးကိုလည်းမမြင်တော့ဘူးသူတို့ဘာရဲ့အကျိုးစီးပွားကိုလည်းမြင်နိုင်တဲ့ဉာဏ်စွမ်းဉာဏ်စားမရှိတော့ဘူးဒေါသကဖြစ်လာပြီဆိုရင်သိကြတော့မှန်းဆုံးပါတယ်နော်ဘုန်းကြီးဒီချိန်လုံးကတော့ပြောပြဖို့ပါတယ်မကြဘူးတဲ့ပုဂ္ဂိုလ်ရဲ့တစ်ခါတော့နည်းနည်းထပ်ပြောကြည့်နော်ဘုန်းကြီးအစဉ်နေစဉ်ခါတုန်းကကန္နာကြီးလမ်းဆိုတဲ့လမ်းလေးတစ်ခုရှိပါတယ်အဲဒီလမ်းမှာအမျိုးသမီးတစ်ဦးရှိတယ်
ဒီနေ့ယောဂီတွေနဲ့တော့မတူပါဘူးဒါတော့ဘုန်းကြီးသိပါတယ်နော်ယောဂီတွေလည်းဘုန်းကြီးစောင့်ကြရတော့မဟုတ်ပါဘူးအဲ့ဒီအမျိုးသမီးတို့ကဘသူနဲ့မှသူနဲ့ရှင်ပြန်ပြီးရံဖြစ်ဝတ်တဲ့ပုဂ္ဂိုလ်အဲ့ဒီလမ်းမှာမရှိဘူးသူ့ကိုအမတန်ကြောက်ကြတယ်အမတန်ရှောင်ရတယ်ဒီနေ့နှစ်ကျင်ဘက်ကတခါတူကအဲ့ဒီကနာကြီးလမ်းကိုကြောက်ပြီးလာနေထိုင်နေဆိုကြပါစို့ကလေးချင်းကစားရင်းနဲ့ကလေးချင်းရံဖြစ်ရကနေစပြီးမိဘချင်းကူးဆက်လာကူးဆက်လာတဲ့အချိန်ကကျတော့နှစ်ကျင်ကဒကာကြီးအင်းရှင်းမှဒီအမျိုးသမီးကလက်ရက်ပြီးတော့နေ့ကင်ဒကာကြီးဇနီးမောင်နှံနှုတ်ကိုဆဲတော့တာပဲဆဲလိုက်တဲ့အချိန်ကကျတော့နေ့ကင်ကဒကာကြီးကဘာမှမပြောဘူးဘာမှမပြောဘူးသူဆဲကျင်တော့ဆဲခွန်းမှပြန်မပြောဘူးအသာညင်နေလိုက်ညင်နေတဲ့အချိန်ကကျတော့ဒကာမကြီးကလည်းဘာမှပြန်မပြောတော့ဆဲလို့လဲဝောက်ပြန်သွားညံသွားလိုက်တဲ့အချိန်ကကျတော့ဒကာကြီးကဘာလုပ်လဲနေ့ကင်ကဒကာကြီးကသူ့အင်းရှင်းပြန်သွားတယ်ဖိတ်ကောမဖိတ်ကောမတော်လေပြန်ဆက်လိုက်ဦးဟာတက်ခေါ်လိုက်လာပြန်နေပြန်ပြီးဖတ်ဆွဲရဖတ်ဆွဲတဲ့ချိန်ကကျတော့ကဲကွာသမင်းမပြင်တို့သမင်းစားအောင်ငမြညော့ထမ်းပြီးသမင်းစားသမင်းစားနေတော့ဟိုကဆဲဆဲပြည့်ပြီဘလောက်ဆဲဆဲဆဲလို့ဝါတော့တစ်ခါပြန်သွားပြန်ပြန်သွားတဲ့အခါသမင်းစားရင်းနေဆိုတော့နောက်ကနေလိုက်သွားခိကောမခိကောမတော်လေပြန်ဆက်လိုက်ဦးပြန်ခေါ်ပြန်နေအဲဒီလိုပြန်ခေါ်တော့လေလာပြန်နေမချွေချောကပြန်ဆဲပြန်တာပဲအရင်ပုံစံစနစ်နဲ့ဆဲလိုက်တဲ့နောက်တော့အတံမထွက်တော့အတံမထွက်တဲ့အချိန်ကကျတော့မှဒကာကြီးကသမင်းစားပြီးတဲ့အခါသူကအဲ့ဒါလောက်ရက်လိုက်နေတော့သူ့တဲ့သိကောင်းသွားမယ်ဒါပြီးနဲ့သူကသမင်းလဲစားလို့ဝါလဲဝါဝါအဲ့အတံမထွက်တဲ့ဒကာကြီးအင်းရှင်းမှာသွားပြီးသူကလည်းတအားဝအောင်ပြန်ဆဲတော့တာအဲ့ဒီကျတော့တခွမှပြန်မပြောနိုင်တော့ဘူးဘာဖြစ်လို့မပြောနိုင်လဲအတံမထွက်တော့ဘူးဟုတ်တယ်မလားဒါကြောင့်ဒီအမြကောပဒေါသတရားကဖြစ်ပေါ်လာပြီဆိုလို့ရှိရင်မိမိရဲ့အကျိုးစီးပွားသူတို့ဘက်ရဲ့အကျိုးစီးပွားကိုမြင်သေးလားမမြင်တော့ဘူးနော်ဒါကြောင့်ယံမိအကျင့်ဘုပါဒယိမိတနေပြီချင်းမင်းမြယံမိကိုယ်ဒီအကျင့်အမြတ်ကောပဒေါသတရားတိဇာတိထင်ရှားဖြစ်ပေါ်လာလတ်တော့ဇာတိတတဝတုရဲ့တဏ္ဍာ၌ထင်ရှားဖြစ်ပေါ်လာလတ်တော့သောထောဒေါသတရားထင်ရှားဖြစ်ပေါ်နေတဲ့တတဝသည်နဘာတတိမိမိအကျော့သူတို့ဘာအကျော့ကိုသင်္ချာမမြင်တတ်ပေသူတို့ဘာကိုဆက်ကျင်တယ်ဆက်ပေါ့နော်တစ်ဖက်ပုဂ္ဂိုလ်ကတော့အကဲရိခံနေမယ်ဆိုလို့ရှိရင်တစ်ဖက်ပုဂ္ဂိုလ်အပေါ်မှာတော့ဘာမှမဖြစ်ပါဘူးဆက်ရင်းနေတဲ့ပုဂ္ဂိုလ်မှာဝဒီဝစီဝေဒကံရကညတိုင်းပြန်ပြီးတော့မချဘူးလားကြားတယ်ဘုန်းကြီးခဏခဏပြောခဲ့ဘူးပါနော်အရှင်ကောဂါလိကပေါ့ဒီစီလက်လာဘကိုအကြောင်းပြုပြီးတော့ရှင်သာရိပုတ္တရာရှင်မောဂ္ဂလံတို့အပေါ်မှာမကျင်တဲ့ချက်တွေဖြစ်ခဲ့။မကျင်တဲ့ချက်တွေကိုအောက်မထားနိုင်တဲ့အတွက်ဘုရားရှင်တန်လာပြီးတော့ကြောက်။အရှင်ဘုရားသာရိပုတ္တရာမောဂ္ဂလံတို့ဟာအလွန်ယုံမာတဲ့အလွန်ဆုံးရှိတဲ့ပုဂ္ဂိုလ်တွေဖြစ်ပါတယ်။ဘုရားရှင်ကကြားပါတယ်။ဒုတိယကျင်ထက်လျှောက်တဲ့ဒုတိယကျင်ထက်တာတယ်။တတိယကျင်ထက်လျှောက်တဲ့တတိယကျင်ထက်တာတောင်းလို့ရတယ်။မရတော့တတိယချင်းကြောက်ပြီးတဲ့အချိန်ဆိုဘုရားရှင်ကဘာမှမပြောတော့ဘူးမျက်နှာတွဲနေလိုက်ဘုရားရှင်ဘာမှမပြောတော့မမိန်ကြတဲ့အခါကျတော့ဘုရားရှင်ရှင်းလဲမနေရတော့ထပ်သွားတယ်ဘုရားရှင်မျက်ွယ်လဲရောက်တော့အိမ်မှာအနာရင်းစပောက်တော့တာပေါ့နော်ပြင်းပြင်းပဲစီလောက်ကနေစပြီးတော့ပြင်းပြင်းကြီးထွားလာလိုက်တော့အုတ်ရှင်တီလောက်အထိဖြစ်ပြီးတော့နောက်ဆုံးခုနှစ်ရက်လဲတဲ့အခါညံတော်မူပြီးတော့မင်းရောက်သွားနော်အဲ့ဒီဇပွဲလေးမှာဘုရားရှင်ကဂါထာလေးတွေနဲ့ဘုရားဟောပါ။ဒါပေမဲ့လို့အဲ့ဒီထဲမှာဒီနေ့ပရိသတ်တွေကိုအတိပေးခြင်းနဲ့ဂါထာလေးကပါလဲ။ဝရိတ္တာဟိဇာတ္တကုဋ္ဌရိဇာယတိမုခေယာယသိတ္တိအတ္တနံဘာလောဒုပ္ပါတိတံပနိ။ကောင်းလိုက်တဲ့ဂါထာလေးနော်။ဘာပြောတာလဲ။မွေးလာတဲ့ယောက်ျားရဲ့ပဇာထဲမှာဓမ္မကြီးတလဲပါလာတယ်။ယင်းဓမ္မကြီးဖြင့်လူမိုက်တီမကောင်းပြောလျက်မိမိကိုယ်ကိုမိမိပင်ပြန်သွားတတ်တယ်ဒီနေ့တရားနာနေတဲ့ပြိတ္တတွေလည်းမွေးလာတဲ့ပြိတ္တတွေပဲမဟုတ်ဘူးလားဟုတ်ကြပါလားမိမိတို့ရဲ့ပဇာထဲမှာဓမ္မကြီးတလက်ပါမလာဘူးလားပါလာတယ်အဲ့ဒီဓမ္မကြီးဖြင့်မကောင်းပြောပြီးတော့မိမိကိုယ်ကိုမိမိပင်ပြန်သွားအဲ့ဒီတော့သူတို့ဘာတို့ကိုခုလိုအမြတ်ကောပဒေါသတရားကြီးသင်္ချပ်ပြစ်ပြီးသွားသင်္ချင်တိုင်းထွာလိုက်ခြင်းပြီးမိမိအတွက်ငရဲရောက်ဖို့ရအကြောင်းမဖြစ်ဘူးလားဖြစ်တယ်သင်္ချင်တိုင်းထွာခိုင်နေရတဲ့တော့မဟုတ်လောကရှိပါတယ်ယုံပါတယ်သိတတ်ရှိပါတယ်လို့အပြောခံရတဲ့ရှင်သာရိပုတ္တရာဒီမှာမဂ္ဂလန်တို့ဘာဖြစ်တယ်လဲဘာမှမဖြစ်ပါဘူးနော်ဒါကြောင့်
Bu da bago mimi doğa. Doğada dediğine ayan tuvabiyin babiyo mibo yan adet ten kwan neyin de tuan enleri, tey tuan enleri mimi doğa tanda makin wa dini on yuza bu mula ula. Vade, abdigo jokhen zara, no? Dibu ama digo nane hoboa hobo khanayin. Zagata zara. Yaka yaran khanare khajara khanayimala. Khanayimala bu. Namuna poniye siyaro jiduishin siyaro dapagaro khanakana tumma buwara. အဲ့ဒီလိုခဏနေနေဆိုတော့ပုဂ္ဂိုလ်ကိုပလာယာလေးနဲ့သွားပြီးညှက်ကြည့်ပါဘယ်နဲ့တော့ယောဂီတွေပလာယာနဲ့ညှက်ခံကြည့်ဟမ်ခဏနေမှမလားငရဲဆိုတာကအဲ့ဒီပလာယာနဲ့ညှက်ထားတဲ့ပုံပြီးတော့မဆိုးဘူးလားဆိုပါတယ်နော်ဒါကြောင့်ယံမီဇာတိနာပတ္တတိအဇာတိတာဓုပတ္တတိသောမေဥပ္ပေစီနောမောစီကိုတော်ဒုမေဒါကိုစရောဥပါလာယေမြတ်တဲ့နေအောပိရှင်မင်းမြတ် ယံမီကိုယ်ဒီအမြတ်တော်သာကောဘတရားဒီကောဒတရားဒီဇာတိတတဝတူဤတန်တန်၌သင်္ချာဖြစ်ပေါ်လာလတ်သည်ရှိသောနဗ္ဗတတိမိမိအကျိုးသူတော်ဘာအကျိုးကိုသင်္ချာမမြင်တတ်ပေ။အမြတ်တော်သာကောဘတရားသင်္ချာဖြစ်ခဲ့ပြီဆိုရင်ဖြစ်ပေါ်နေတဲ့အမြတ်ကောဘတော်သာတရားသင်္ချာဖြစ်ပေါ်နေတဲ့ဒီတရားဒီမိမိရဲ့အကျိုးစီးပွားကိုလည်းမမြင်တော့ဘူး။သူတို့ဘာလို့ရဲ့အကျိုးစီးပွားကိုလည်း မမြင်တော့ဘူးတချို့ဆိုညံဖြစ်ပြီဆိုတော့ねလင်မြားချင်းညံဖြစ်တာ ਨੇ ပါလုပ်တယ်လေအင်းကပကန်းကြီးရိုက်ခွဲတဲ့အင်းကြီးကိုပြစ်တယ်ဆက်ပြစ်တယ်ဘယ်လိုရင်းကြည့်ကြလဲနော်မလွဲမချောင်းတိုင်းတော့ခုနှစ်ကြီးဖတ်ရိုက်တယ်ဆိုတော့ပါဆိုလားဟုတ်တယ်မဟုတ်လားမိမိအကျိုးစီးပွားသူတို့ဘာအကျိုးစီးပွားပြည့်စည်သွားတာကိုသူမြင်နေလားမမြင်ဘူးနောက်တစ်ခုယံမီကိုတဲ့အချင်းအမြတ်ကောဓာတော်တာတရားဒီအ
ထင်ရှားမဖြစ်ပေါ်နေတဲ့ပုဂ္ဂိုလ်သည်သာဓုကောင်းစွာပတ္တတိမိမိအကျိုးသူဘာအကျိုးကိုဉာဏ်မျက်စိဖြင့်မြင်နိုင်ပေ၏အမြင့်တော်သောဘောဘတရားဘဝတူရဲ့တန်တမထင်ရှားမဖြစ်ခဲ့ဘူးဆိုရင်သောတရဝသည်မိမိအကျိုးစီးပွားကိုလည်းကောင်းစွာမြင်တယ်သူဘာရဲ့အကျိုးစီးပွားတွေကိုလည်းကောင်းစွာမြင်ပါတယ်သောမေဥပ္ပိစီနောမုစီဘောတော်ဒုမေကဘောစရောသောထိုအမြင့်တော်သောဘောဘတရားသည်ဒုမေတာကောစရောပညာမရှိတဲ့သူတို့၏ကျဇာလိလရာဖြစ်သောသောကောတောထိုအမြတ်တော်သောကောတတရားသည်မိငါဤတန်တန်း၌ဥပ္ပစီဖြစ်ပေါ်၍လာခဲ့ပေ၏ပဏာထိုသောဖြင့်ဖြစ်ပေါ်၍လာပါတော်လည်းပဲသောကောတောထိုအမြတ်ကောတတော်သောတရားကိုမမငါဤပဟိခန္ဓာကိုယက်ပြင်ပ၌တော်မူစီမထွက်ခဲ့ပါဒုမေတကောစရာဤအမြတ်တော်သောကောပါစရာဒုမေတကောစရာပညာမရှိတဲ့နမိတ်သားတို့ရဲ့ကျင့်စားလိလရာတရားတစ်ခုဖြစ်တယ်။ပညာရှိသူတော်ကောင်းတို့ကျင့်စားလိလအပ်တဲ့တရားမျိုးဟုတ်လား။မဟုတ်ဘူး။ဒုမိတ္တဘောဓရာဆိုပြီးဒီလိုသုံးတာပဲနော်။ပညာမရှိတဲ့နမိတ်သားတွေရဲ့လိလကျင့်စားနေတဲ့တရားတစ်မျိုးသာဖြစ်တယ်။ပညာရှိသူတော်ကောင်းတို့လက်ခံကျင့်သုံးနေတဲ့တရားတစ်ခုဟုတ်လား။မဟုတ်ဘူး။မိမိတို့ကပညာရှိသူတော်ကောင်းဖြစ်ခြင်းရင်ဒီလိုဒေါသတရားကိုလက်ခံကျင့်သုံးရမလား။ကျင့်သုံးရဘူးနော်ဒါပေမဲ့လို့ဒီမှာခုဘုရားအလောင်းတော်ကဒီအမြဲပညာရှိတို့ပညာမရှိတဲ့ငမိတ်သားတို့ရဲ့ကျင့်စားလိလကျင့်စားရတရားတစ်ခုဖြစ်နေတယ်ဒီအမြဲကောတာတော်တာတရားဟာငရဲ့တန်တန်မှာဖြစ်တော့ဖြစ်ခဲ့ပါတယ်ဒါပေမဲ့ဒီဖြစ်ပေါ်လာတဲ့အမြဲကောတာတော်တာတရားကိုငရဲ့တန်တန်မှာပြင်ပသို့ထွက်ခွာခဲ့ငါမပေးခဲ့ဘူးမိမိရဲ့စိတ်ကိုမိမိချုပ်တည်ထားချုပ်တည်တယ်ဆိုတော့အောင်းဤပြီးတော့မျက်ရည်တွေတော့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 ကြပြီးတော့ချုပ်တိထားတာမျိုးဟုတ်လားမဟုတ်ဘူးဘယ်လိုချုပ်တိလဲမေတ္တာဘာဝနာနော်မေတ္တာဘာဝနာယနိဝရေတိသူကိုယ်တိုင်ဝန်ခံထားတယ်မေတ္တာဘာဝနာကမ္မထံစီပြန်ပြီးတော့ဒီအမြတ်ကောတာသောတာတရားကိုသိပွက်ခဲ့တယ်ဒီလိုဆိုရင်ပေါ့မိမိတို့တန္တရာခင်ခုလိုကျင်ကကျင်လီကဒုနဲ့တူညုံကြမဆုံးကြမဖြစ်ကြပါလေအဲ့ဒီလိုကြုံတဲ့ဆုံးတဲ့အချင်းကားဒီမှာတူးနေတူတွေ့ခဲ့ဒေါသတခုသင်္ချာဖြစ်ခဲ့ရင်ဒီဒေါသကိုကြုံနေတဲ့တမ်းမြင်နိုင်ရဲ့အတွက်ဒီမေတ္တာဘာဝနာလို့ဖော်ဆိုအပ်တဲ့လက်နဲ့ကောင်တခုကိုမိမိတို့လက်ကျင်ထားပြီးဖြစ်ဖို့မကောင်းဘူးလားသိကောင်းနေမေတ္တာဇန်ဒီဝင်ဇတ်တော်အောင်လက်ကျင်ထားတာအကောင်းဆုံးပဲနော်ဘုရားရှင်ရဲ့အပြည့်အကင်းဆုံးနိမ့်နိုင်တယ်
မေတ္တာဇံဝင်စားခြင်းတိဟုသောအကြောင်းကြောင့်မေတ္တာဇံတွေဝင်စားနေခြင်းတိဟုသောအကြောင်းကြောင့်မိမိမှာလည်းအပြည့်ရှိမလားမရှိဘူးတစ်ဖက်ပုဂ္ဂိုလ်ဤအပေါ်မှာကအပြည့်ရှိတယ်မလားမရှိနဲ့နှစ်ဖက်သလုံးအပြည့်ရှိတယ်အလုံးတန်ခြင်းအလုံးမုံမြတ်ဘာဖြစ်လို့မုံမြတ်တယ်ပြောတယ်ဒီမေတ္တာဇံကိုမလျော့ကြအောင်တည်တည်တယ်အောင်ဘာမှအထုတ်နေခဲ့ရင်ဒီမှမပြီးခြင်းတိရောက်ဒါကြောင့်လဲမုံမြတ
ရင်အရှင်သူဘုရားမထင်မြတ်တော်ခဲ့တော့အရဟတဖို့လည်းရနိုင်တယ်ဒီအရဟတဖို့အထီးကိုရနိုင်တယ်ဆိုရင်ဒါမောမြတ်တဲ့ကျင့်စဉ်လို့မပြောနိုင်ဘူးလားပြောနိုင်တယ်နော်ဒါကြောင့်ဘုရားအလုံးတော်ယတိကြီးကဒီအမြတ်ကောဘဒေါသတရားဟာပညာမရှိတဲ့ငမိတ်တို့ရဲ့လိလံပြည့်စုံရာတရားတစ်ခုတော့ဖြစ်ပါတယ်ဒါပေမဲ့ပညာမရှိတဲ့ငမိတ်တို့ရဲ့လိလံပြည့်စုံရာတရားတစ်ခုဖြစ်နေတယ်ဒီအမြတ်ကောဘဒေါသတရားတစ်ခုဒီငါဤတန်တန်နဲ့မဖြစ်ဒီကမဟုတ်ဖြစ်ခဲ့တယ်ဒါပေမဲ့လို့ငါဤတန်တန်မှပြင်ပတော့ထွက်ခွာပြီးငါဘယ်တော့မှမဖြစ်ခဲ့ပါဘူးဒီအမြတ်ကောဘဒေါသတရားတွေသင်္ချာဖြစ်ပေါ်လာတော့လည်းပဲမိမိရဲ့စိတ်အစဉ်မှပြင်ပတော့ထွက်ခွာခွင့်ကုရဘတိခွင့်ရရှိသည့်အစဉ်အထိထွက်ခွာခွင့်ပေးသလားမပေးဘူးအဲ့ဒီလိုထွက်ခွာခွင့်မပေးနိုင်အောင်မိမိရဲ့စိတ်ကိုထိမ့်ချုပ်ဆန်းနိုင်တဲ့စွန့်ရည်တွေအပြည့်အဝရှိတယ်အဲ့ဒီစွန့်ရည်တွေတပ်ပင်ညွတ်တဲ့ဉာဏ်ကိုယ်တော်ရရှိအောင်ကျေးဇူးပြုမပေးနိုင်ဘူးလားပေးနိုင်တယ်ဒီလိုဆိုရင်တပ်ပင်ညွတ်တဲ့ဉာဏ်ကိုယ်တော်ရသိနိုင်တယ်ဆိုရင်ဒီနေ့ယောဂီတော်ကောင်းတို့မျှော်လင့်တောင်းတနေတဲ့သာဝကဗောဓိညာလို့ခေါ်ဆိုအပ်တဲ့သာဝကဗောဓိညာမညာဘုံညာဖြင့်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့အဆင့်အထိကိုကျေးဇူးပြုမပေးနိုင်ဘူးလားပြနိုင်ပါလေအလွန်သွန့်အင်ဖြစ်တဲ့တရားတွေနော်ဒီတရားမျိုးတွေကိုမိမိတို့ကမွေးမြူဖို့လိုတယ်အကဲဒီအမြတ်တော်သောကောဘကိုတိုက်ပြေဖြုတ်လို့ခေါ်ဆိုအပ်တဲ့ဒီမေတ္တာဘာဝနာလက်နဲ့ဒီဝိပဿနာဘာဝနာလက်ဒီလက်နဲ့ဒီကိုအသုံးမချပဲအမြတ်ကောဘဒေါသတရားကိုပဲအဖို့ပြုခဲ့မယ်ဆိုလို့ရှိရင်မိမိတို့ပဲရောက်မယ်ဘုန်းကအကျင့်ကောကလိကတို့ပြည့်တယ်မရမရောက်နိုင်ဘူးလားရောက်နိုင်ပြီးတော့အကြောင်းနဲ့အကျိုးကိုဒီလိုမျှော်မြင်တတ်တဲ့ဉာဏ်ပညာဟာပညာရှိတော်ကောင်းတွေမှာရှိရရှိတဲ့အတိုင်းလဲလိုက်နာပြုကျင့်ဖို့မလိုဘူးလားဟုတ်တယ်ယေနသတိနန္တံတိအမိတ္တဒုက္ခမိတိနောသောမေဥပ္ပစီနောမုစီကောတောဒုံမေဒါသောစရောသုံးလိုက်တဲ့ခန္ဓာလေးနော်ဘာပြောရမလဲမဟာရာဇာတက္ကတော်မင်းမြတ်ဇာတိနာထင်ရှားဖြစ်ပေါ်၍လာသောယေနအကျဉ်အမြဲတော်သောကောဒာတရားဖြင့်ဒုက္ခမိတိသောကိုစင်ရဲ့ခြင်းစင်စင်ရဲ့ခြင်းဒုက္ခတရားကိုအလိုရှိကြကုန်သောကိုစင်ရတဲ့ဒုက္ခစင်စင်ရတဲ့ဒုက္ခကိုအလိုရှိနေတဲ့တဏှာဖြင့်ဒုက္ခမိတိသောကိုစင်ရဲ့ခြင်းဒုက္ခစင်စင်ရဲ့ခြင်းဒုက္ခတရားကိုရှားဖွေ၍နေကြနေကုန်သောကိုယ်စင်းရဲ့စင်းစင်းရဲ့ချင်းဆိုတဲ့ဒီဒုက္ခကိုလိုက်ပြီးဒီဒုက္ခတက်တက်ရှားဖွေနေတယ်။ဘုရားဘလူကကိုယ်စင်းရဲ့စင်းစင်းရဲ့မှုဒုက္ခကိုရှားဖွေခြင်းမှလဲလို့ဒီလိုတော့တခါကြီးတွေမကြီးတွေကမြင်ချင်းမြင်ကြတယ်။ဘုရင်ဘက်ကလည်းဖြည့်ဖြုတ်လွယ်လွယ်လေးပါ။အင်းတော်ပြုတော့ဟာဒုက္ခရှားဖွေတာလားဒုက္ခရှားဖွေတာ။လွယ်လွယ်လေးပဲဟုတ်တယ်မဟုတ်လား။လွယ်လွယ်လေးတွေကသိမ့်မဖြစ်ပါဘူးနော်။ဒါကြောင့်ဒုက္ခမိတိနောကိုစင်ရခြင်းဒုက္ခစင်စင်ရခြင်းဒုက္ခကိုရဖွေ၍နေကြကုန်သောအမိတ္တယံသူတို့သည်ကိုစင်ရမယ်ဒုက္ခစင်စင်ရမယ်ဒုက္ခကိုရဖွေနေတယ်ကိုစင်ရမယ်ဒုက္ခစင်စင်ရစင်စင်ရတဲ့ဒုက္ခကိုအလွန်ရှိနေကြတဲ့ယံသူတွေဟာဘဝတိုင်းဘဝတိုင်းမှာတော့အနည်းနဲ့အများကြီးကြမှာနော်ဘုရင်တို့ဘုရားအလုံးတော်မာတော်အရှင်ဒေဝတ္တတို့ကဲ့သို့သောစိရဒုက္ခအမျိုးမျိုးကိုအလိုရှိနေတဲ့ယန္တူတွေမရှိကြဘူးလားရှိတယ်။တခြားတခြားပုဂ္ဂိုလ်တွေမှလည်းအနည်းငယ်အများတော့ရှိကောင်းပါ့မယ်နော်။အဲဒီလိုရှိကောင်းတဲ့အတွက်ကြောင့်မဟာရသာတက္ကတော်ဗာရဏတိမိမြဇာတိနာမိမိရဲ့တန်တန်၌ခြင်းရှားဖြစ်ပေါ်၍လာသောအကျေနာအကျင်းအမြတ်ကောတာဒေါသတရားဖြင့်ဒုက္ခမိတိနောကိုစိရခြင်းဒုက္ခစိစိရခြင်းဒုက္ခကိုအလိုရှိပဲနေကြကုန်သောအမိတ္တယံသူတို့သည်နန္ဒန်ဒီနှစ်သက်ကြလေကုန်၏တချို့ပုဂ္ဂိုလ်ကြီးပေါ့နော်တစ်ဖက်သားဒုက္ခရောက်သွားပြီကိုရှင်ရဲ့ဒုက္ခရှင်ရဲ့ဒုက္ခရောက်သွားပြီဆိုရင်အမတန်ဝမ်းမတကြဘူးလားဝမ်းသာကြအမတန်မကျေနပ်ကြဘူးလားကျေနပ်ကြတယ်လောကမှာဒီနေ့ရှင်းရှင်းရှိကြပါနော်
တစ်ဖက်ပုဂ္ဂိုလ်စီးပွားရေးအဆင်ပြေနေလို့ရှိရင်ကိုယ်ကသိပြီးမကြည့်ချင်တဲ့ကိုသွားတို့လိုက်ကြီးသွားတို့လိုက်လောက်ခါလို့မရှိဘူးလားကြည့်ကြတယ်ဆံမျိုးတွေနော်တစ်ဖက်ပုဂ္ဂိုလ်ရဲ့ကိုယ်စင်ရင်ဒုက္ခစင်စင်ရင်ဒုက္ခရောက်နေတာကိုအလွန်ရှိနေကြတယ်ယန္တူတွေကနော်အဲ့ဒီလိုယန္တူတွေကအလွန်ရှိနေတဲ့အတွက်ကြောင့်ဘာဖြစ်တယ်လဲရောမေတ္တာကောသရောပညာမရှိတဲ့ငမိုက်သားတို့ရဲ့ကျဇာလိလရာအယုံဖြစ်သောဘောဂတော်ထိုအမြတ်ကောဋ္ဌပြသည့်မေင္ဃာအာဥပ္ပိစီဖြစ်ပေါ်ပြီးလာခဲ့ပါ၏။နောဥပ္ပိစီမဖြစ်ပေါ်မဖြစ်မနာဥပ္ပိစီမဖြစ်ပေါ်ခဲ့ဒီကမဟုတ်ပါ။ပဏ္ဏထသောပြင်ဖြစ်ပေါ်ခဲ့ပါတော်လည်းပဲ။မမငါဤတန်ဒီကအထံမှပဟိပြင်ပတ်သို့နောမုံစီမထွက်မြောက်စေခဲ့ပါငါရဲ့တန်တံမှဒီအမြတ်ဂေါတပညာရှိပညာမရှိတဲ့ငမိုက်သားတို့လိလကျင်ဆက်ရဖြစ်တဲ့ဒီအမြတ်ဂေါတဒေါသတရားဟာမဖြစ်ခဲ့တည်တော့မဟုတ်ဘူးဖြစ်ခဲ့ပါတယ်ဒါပေမဲ့ငါရဲ့တန်တံမှဒီအပြင်ပတ်သို့ဒီအမြတ်ဂေါတဒေါသတရားထွက်ပေါ်လာအောင်ကထွက်ခွင့်မပေးခဲ့ဘူးနော်ဘာဖြစ်လို့လဲဒီအမြဲတောသာကောဘတရားထင်ရှားဖြစ်ပေါ်လာပြီဆိုလို့ရှိရင်ပြည်ပြည်တို့ရဲ့ယန္တူတွေကဒီကိုသိရခြင်းဒုက္ခသိခြင်းဒုက္ခကိုအလွန်ရှိနေတဲ့ယန္တူတွေဟာအမတန်နှစ်သက်ကြတယ်အဲ့ဒီလိုနှစ်သက်တတ်တဲ့အတွက်ကြောင့်ဒီကောတာတရားတောသာတရားကိုအပြင်ထွက်ခွင့်မပေးခဲ့ဘူးနော်ဒီကတော့ငိုနေရပြီမျက်ရည်တွေတောက်တောက်တောက်ကျနေပြီဆိုရင်တစ်ဖက်ကပုဂ္ဂိုလ်ကကျင်းလိုက်ဒီလိုပြောလိုက်ရမှကျင်းလိုက်တာဟမ်ကောင်းမှငါတို့ပြောထည့်လိုက်တာပဲဟုတ်လားအဲ့ဒီပုံစံမျိုးနဲ့သူကတချို့ကကျင်းနဲ့နှစ်သက်မှုကိုရှားဖွေကြနော်အဲ့ဒီလိုရှားဖွေနေတဲ့ပုံစံတွေလူလောကမှာမရှိကြဘူးလားရှိကြတယ်နော်ယသမိန်သဇာယမနမိတတ္တထနာဝပုဇ္ဇတိသောမေဥပ္ပိစီနောမုစီကောတောဒုံမေတ္တကောသရောမဟာရာဇာတက္ကတော်ပါရဏတိမင်းမြတ်ယသမိန်သာအကျဉ်အမြတ်သောသကောဒတရားတိလည်းပဲသယမနမိတတဝတဝီတန်တန်၌ထင်ရှားဖြစ်ပေါ်လာလည်ရှိသောတတထံမိမိရဲ့အကျိုးစီးပွားကိုနာဝဘုဇ္ဇတိမသိတော့ပေ။အမြေဒေါသကောဘတရားတစ်ခုအမြေဒေါသတရားကောဒတရားတစ်ခုထင်ရှားဖြစ်ပေါ်ခဲ့ပြီဆိုရင်သူဖြစ်ပေါ်နေတဲ့သရဝတိမိမိရဲ့အကျိုးစီးပွားကိုဟုတ်တိုင်းမှန်စွာသိသေးသလားမသိတော့ဘူးရှိတဲ့စီးပွားတွေကုံရင်ကုံပါစေဒီစိတ်ထားရှိနော်ရှိနေတဲ့စီးစိမ်တွေအကုန်လုံးပြုံးရင်လည်းပြုံးမသွားပါစေငါအသက်သေခြင်းနဲ့သေပါစေငါနိုင်အောင်ကိုချမယ်ဆိုတဲ့ဒီစိတ်ဓာတ်တွေပေါ်မလာဘူးလားပေါ်လာတယ်ဒါကြောင့်ဒီအမြတ်ကောဒဒေါသတရားတစ်ခုသင်္ချာဖြစ်လာပြီဆိုရင်ဖြစ်ပေါ်နေတဲ့ဒီသရဝတိမိမိရဲ့အကျိုးစီးပွားကိုဟုတ်တိုင်းမှန်စွာသိသေးသလားမသိတော့ဘူးဒီနေ့တန်ကြီးတစ်ပြေးနဲ့တန်ကြီးတစ်ပြေးအသင်းဖွဲ့တစ်ခုနဲ့အသင်းဖွဲ့တစ်ခုအကြည့်အကျက်ဒေါသဖြစ်ပြီးတိုက်ကြတယ်ခိုက်ကြတယ်တတ်ကြတယ်ဖျက်ကြတယ်ဘာလဲလို့နေဒီဒေါသတရားနော်ဒီလိုတိုက်ဖြိုက်တပ်ဖြတ်နေခြင်းဒီမိမိတို့ရဲ့အကျိုးစီးပွားထုတ်ယုတ်ပြင်းစီးခြင်းရဲ့အကြောင်းကျက်တစ်ခုဖြစ်တယ်လို့တောင်ဒီလိုသိကြသေးသလားမသိဘူးသိတော့သိတယ်သိတယ်တချို့လဲနော်သိပေမဲ့လို့ကြောင်းကျင်နိုင်တဲ့သိတာရှိသလားဒီလိုပြုကျင့်ကြနော်အဲ့ဒီလိုပြုကျင့်နေဆိုရင်တော့မသိတာနဲ့ပဲအတူတူမရဘူးမကြရောက်ဘူးနော်တော့မေဥပ္ပိစီနောမုစီကောတောဒုံမေဒကောသရောမဟာရသတကတော်ပါရဏတိမေမြယတမိန်ကောတိအခြင်းအမြတ်ဒေါသကောတာတရားတိဇာယမန္နမိတတဝတုံးရဲ့တန်တန်၌သင်္ချာဖြစ်ပေါ်လာလတ်တိဖြစ်တော်သောထုကောတာတရားအမြတ်ဒေါသတရားသင်္ချာဖြစ်ပေါ်နေတဲ့တတဝါသည်တတ္တံမိမိရဲ့အကျိုးစီးပွားကိုနဝဘုဇ္ဇတိမသိရှိနိုင်တော့ပေ။ဘုမိတာကောသရောပညာမရှိတဲ့ငမိတ်သားတို့ရဲ့လက်လှလိလကျဆရာဖြစ်သောသောကောတော်တို့အမြတ်ကောဓဒေါသတရားသည်မေအကျွန်တို့ဤတန်တန်း၌ဥပ္ပိစီဖြစ်ပေါ်၍လာခဲ့ပါပေ၏။ပါဏထောသောဖြင့်ဖြစ်ပေါ်၍လာခဲ့ပါတော်လည်းပဲမမအကျွန်တို့ဤတန်တိကအထမပဟိပြင်ပါသောနောမုစီမထွက်မြောက်စေခဲ့ပါ။ပညာရှိတို့ရဲ့အမျက်ကိုအပြင်ကိုမထွက်စေဘူး။ချုပ်ကြည့်တယ်နော်။ဘာနဲ့ချုပ်ကြည့်တယ်မေတ္တာဘာဝနာကမ္မထံစီးပြန်ခြင်းဖြင့်မေတ္တာဇန်နေဝင်စားခြင်းဖြင့်ဤသောတာတရားကိုချုပ်ကြည့်ခဲ့ပါလေ။သင်သင်နိုင်ခဲ့နော်။ယေနဘိဗုဒ္ဓကုသလံသဟာတိပရကရေဝိပုလိသတိအထာ
Tabi madde no bla wapa madde godo maharaja nami amudade. Maharaja ne gado baranati mimya. Yena ajeng amya doda goda diyadi abhi buddha neza kato tadawadi. Kudalan kudo diya goza hadi spesun vedvada ii. Amya doda goda diya. Pinsyam pibo labi kuyin. People need a drama to Udi. Good old Yadigo, don't have it. What a day. Lady, lady, I think I'm like a man. We lose the body of the leg. We are in the cabin. In the demand, the eight and his side of his other body, forming such a need to cook a human jar with what I've seen. But Yadima, I'm too dog. You might atom my yam, and I decided to atom. Oh, tell me, people. ซุ่มขวัญกุฑฏิยะริโกซุ่มขวัญตวาดนอกจากเจ็ดแสนเนี่ยปุคคมาตะคุกก็รอนำเมจอผิดเนี่ยอศีจิวะได้เนี่ยพระอาจารย์อบอมมาดอดาเตียผิดตะกะอธิษฐานตันตระสะสะกะมุ่งหิกะเนี่ยดอดาเตียพระอาจารย์ตันตระกงยกไปเขียนปุไล่ตะตวาเรอะลุอะถุไล่ตาซัมปิญญีเนี่ยได้อศีจิยกติดตัวไปพระอาจารย์ก็อภิปุไปแล้วเขียนอศีเลยอย่างซัมปิญญีเนี่ยได้ยาติถ้าเป็นเนี่ยดิพระอาจารย์อบอมมาอเมกอดาดอดาเตียโก ตามเนี่ยไหนเด้สวนเองไม่ใช่เด้อด้วยตุยะซัมปิญญีกุฑฏิยะติที่เปี่ยวกว่ามาตัวอูล่ะนะกุฑฏิยะติกุฑฏิยะติก็สวนขวาสวนเนาะถ้าจ้ะมหาราชาติกาโดปารณติมิญญะยีนะอัญญ์อเมยดอตะกอบะติยะกอดะติยะติอภิพุทโธ 20 ဒီဇန်နေအဘိဉ္ဇဉ်တွေကိုသူကခိုင်ကအောင်လေ့ကျင့်နိုင်တယ်ဆိုလို့ရှိရင်သူကမြတ်ပြီးရောက်နေတဲ့အကျိုးအလွန်မောမြတ်တဲ့အကျိုးတရားတွေမြတ်နေပြီလားမြတ်နေပြီဆက်ပြီးဝိပဿနာအထုတ်မယ်ဆိုလို့ရှိရင်တော့သူကသူ့ရဲ့ဝိပဿနာဉာဏ်ကြီးကမဲ့ညာပုံညာနဲ့ကျေးဇူးမပြုတ်နိုင်ဘူးဘာကြောင့်လဲသူကပြိစေကဘောဓိညာအဲ့အတွက်ပါရမီဖြည့်ကျင်ထားတဲ့သရဝတ္တဥဒိ 2 ဒီအမြတ်ကောဘဒေါသတရားကိုပဲခတ်တလဲလဲမွေးမြူလိုက်တဲ့အဲ့အတွက်ဒီအမြတ်ကောဘဒေါသတရားကတဖြည်းဖြည်းအထွတ်ထွေးတို့ရောက်တာဘုရားရှင်ကလည်းတမန်တော်မှုတော်ဖျားပြည့်တို့ရောက်ရှိသွားပြီဖြစ်တယ်သူကလည်းဘုရားရှင်ရဲ့သန္တရာတော်မှာဝင်ရောက်ပြီးရှင်းပြပြီးဆံပင်ကြီးနဲ့ရောက်တယ်ဒါပေမဲ့ဘုရားရှင်ကိုလည်းမကျေးဇူးတင်နေသိတာမရှိဘူးသူကျေးဇူးကမှာဘာရှိလို့လဲဒီသိတာကိုရှိနော်ဒါကြောင့်
လွန်ကြီးကျယ်တဲ့ချမ်းသာဒုက္ခဒီကိုလည်းဖြစ်စီမပြေဘူးကဒီတိကျဖို့ကောင်းဒါကြောင့်မဟာရဇာတကတော်ဗာရဏသီမင်းမြတ်ရှင်နာအကျဉ်အမြတ်တော်သာဘောဓတရားသည်အဘိဗုဒ္ဓလွန်မွန်နေစေခံရသောတတ္တဝသည်ကုသလံကုသောကောသာတိသွန်တ၏ဝိပုလံပြန်ပြောကြည့်ကျသောအထင်စားပြီးအကျိုးစီးပွားကိုလည်းပဲပြက်ကြရေအပပြုလိုက်၏အပပြုတဲ့ဆရာကမိမိကိုယ်တိုင်မပြုတော့ပဲသရဘာတွေကိုပြုလို့ခံပြီးမျက်နှာလှဲပြီးတော့နေလိုက်တတ်တယ်နော်နောက်တစ်ခုသဗိမာသင်္နောဗလဝပမ္မတိကောတော်မဟာရာဇာနမေအမုတ်သထမဟာရာဇာတက္ကတော်ဗာရဏသီမင်းမြတ်ဗိမာသင်္နောများစွာသောကိလေသာဟူသောစိတ်တည်နှင့်ပြည့်စုံ၍နေသောဗလဝပမ္မတိအရှိသောသူတို့ကိုနှိမ်နှင်းဖြင့်သိခြင်းကသွန်နိုင်သောသောကောတ္တအမြတ်ကောဋ္ဌတရားတိမိင္ကာဤတန္တိကအထာမဏမௌဇ္ဇတာထွက်ခွာ၍မသွားလျာဤဒေါသတရားကသူတူတည်းဖြစ်ထားတော့မဟုတ်ဘူး
南哥们他们学会的要给你拿来把人先把这些的先做比拼。先做比拼的金哥们都要你这些的结果万一没有接受就没得的而且按照他跟他的母亲妈妈的阿姨的给你的阿姨的心。而你的家给你的阿姨的阿姨的这个阿姨的阿姨的阿姨的接受比拼的这么是的不怕的这些。哎呦给你的是的这个这么我来的阿姨的这个阿姨别走你的你给你的是的这个阿姨的阿姨的这个我看你的不过的不懂吧你那些事情啊那是你的是不阿姨的阿姨的这个不过的但是我来的多大吗是不是现在我来看看阿姨的不过的咱的那哈看阿姨的不过的不过咱的那个给你们看比的空门是不是这个再见到了面孔孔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 哎你这里说了过的哎你过的第二个咱的民国南有不到了南有多少南有多少来的这里咱的民国你今天发现你来老公民也蛮要的哎呀老公民也有要过的可要是安保嘛金牛你的不如你的妈的都干得到了圣诞面的不如你的不知道的你的那个你的不如你的不能给你来了我自己当家嘛多少了那大家ये अम्या गोड़ा डोड़ा दिया हारे नो अल्लो सिद्धि बोबा म्यारे दिया दे कुले पिते अल्लो अग्गों नेते को आजी मारे बोगोरी को दोले ने ने फेसी जिंगा सुन नहीं दे दिया दे कुले पिपारे अरे अम्या गोड़ा डोड़ा दिया हार जनो ना क्या दे ये दांडा मामा फिक्के दिलो होगा उसे पारे तभी मेलो ना इस दांडा मा दी डोड़ा दिया गो जिंबा दो ठकवा के बेरो मा मुझे कह रहे हो तो ना जीने को कौन है ना सुना जी ना क्या ना देखो कठा जमी मठा माना जमी बाबा को नाम जायेगी जमी वाका ढंड है दी कदम तो जायेगी नी कठा जमी मिबु कोंगो पठा माना जमी मिबु कह दी शिदो मिबु कोंगा तो कुछ मार दो मार जुरा बाहु कुछ दो जुरे ओंगा या ब्याई ना मिज यमी जिंग लेते कुको ना यमी जिंग लेते कुको यंगा मार दो भी जंग ने से चलाई चलाये बाकी में कथा तमी मिबु कोंगो बता माना तमी मिबु कर दी थी तो बाबा को ना मार मिबु दी जाये दी चंचा फिर बोये लावे ये मिबु कोंगा तो भी रो मिबु लाइन मीज के लिए देखो को मीज संडे को फिर तो भी यंगा को चलाइए भी चिंशा फिर बोला भी फिर बोला रे चिंका मां बाकी तो ले ना अगी नी तो मीजी यदमा अजी जा यदमा अजी बुको मां जाया दे चिंशा फिर बोले लावे ई तुम्हें वाका ठंड तो मी फिर या बुको को फैले ये ढहरी लंग जान ले ई चिरुंगा मी बुको तो तब डाले देखो भी यमी जी को तो अच्छे लगे जिनका मन मीठा डाबू डाले जे जिमी जी कौनो बात भी ऐसा लाऊं रहे मीठे चांगो कौनो साबित हो मलामू ना लाऊंने ना कठा तमी बठा मना तमी बाबा को ना मार जाये दी तमी वाका ठंड है दी या तो मार दो जाये दे बीरी जिमी जी मिबु कोंगो कौनो साबित लाऊंने मीठे लगे भी सुधी ने तुझे ने थे मिबु कोंगो वे जिमी मिगा था लाऊने मिच्छे ले दिने दिखेने दे जी मिच्छे संगो के कौनो था बिरो जी मिगा लाऊने ना ये ओमा दा दा बोदा दा बाला दा अविजाना दो बारंबार जायेंगे गोदो दो भी दिने वाले चली उपमाली ने कैसे दिखा महाराजा दिखा दो परन्तु दी मिम्या एवं इधु दाले मंदा दा जिन्यान लाऊने ये नेतो Walada pinya mesi de ngamai da pinya mesi do pinya mesi mai gan yue ni do awizana do ajong ajo siwa go madida do bodhada tadawa a marambha
နိလငါလသတိဖြင့်လွန်စွာနှိမ့်ဆက်တတ်သောလက္ခဏာရှိသောဒုနဲ့ဒုကနကလူပေါ့နော်သောတာတရားရဲ့လို့ထင်ရှားဖြစ်လာပြီဆိုရင်ငင်ကဘာလဲငါကဘာလဲငင်ကဘယ်လိုပြောတယ်ငါကဘယ်လိုပြောတယ်ငင်ကဘာလုပ်တယ်ငါကဘာလုပ်တယ်သတိဖြင့်ဒုနဲ့တူအကျင့်အနဲ့ရှင်းပြမှုတွေမရှိဘူးလားရှင်းနေပြီဒါကိုပြောတယ်နော်ဒါကြောင့်မဟာရသတ္တကတော်ပါရဏတိအမိမြအေဝိအေတုမန္တတပညာမရှိသောပါဠတမိုင်မဲလှစွာသောအဝိဇ္ဇာနာတော်အကျိုးစီးပွားကိုမသိတတ်သောဘောဓတတ္တဝါအားအရံဘွားနိလောငါလောသတိဖြင့်လွန်စွာပြတ်တတ်သောလက္ခဏာရှိသောဘာရံဘနိလောငါနိလောငါလောသတိဖြင့်လွန်စွာပြတ်တတ်သောသဘောရှိသောလွန်စွာပြုတတ်သောသဘောလက္ခဏာရှိသောကောတော်အမြတ်တော်သာကောတာတရားသည်သရတိထင်ရှားဖြစ်ပေါ်လာ၏။သောဘီထောအမြတ်ထွတ်သောအမြတ်တော်သာကောတာတရားသည်လည်းပဲ။သောဘီထောအမြတ်တော်သာကောတာထွတ်ရင်းနေသောသူသည်လည်းပဲ။တိနေဝါထောမိမိအမြတ်တော်သာကောတာကြောင့်သာဖြင့်တစ္စတိပူလောင်းတတ်ပေ၏။မိချစ်လိုက်မယ်ဆိုလို့ရှင်ခေါင်းဆုံးဒီမိချစ်ဆံကိုမိကစတောင်းတယ်လို့ပဲဒီတိုင်းပဲ။ဉာဏ်မရှိတဲ့ငမိတ်သားရဲ့တန်တမအကျိုးစီးပွားကိုနားမလည်တဲ့ငမိတ်သားရဲ့တန်တမတိဒေါသတရားသင်္ချာဖြစ်ပေါ်လာတယ်။နိလငါလဆိုပြီးတော့ဒုနဲ့ဒုအကျင့်နဲ့ရှင်ပြန်ပြီးပြောဆိုမှုတွေသင်္ချာဖြစ်ပေါ်လာပြီ။ဖြစ်ပေါ်လာတဲ့ဒီကောဓာတရားကဘလူကိုကောင်းဆုံးစပြီးတော့လုံရိုက်တယ်လေ။ဒီအမြတ်ဒေါသကောဓာထွက်နေတဲ့ပုဂ္ဂိုလ်ရဲ့နှလုံးအိမ်ကိုကောင်းဆုံးစပြီးတော့လုံရိုက်မှုမရှိဘူးလား။ရှိပြီ။တချို့လုံရိုက်တာတည်တဲ့အထိလောက်သွားတယ်နော်။ဥစဉ်တော့မနောပရောတိကနတ်တယ်ဆိုတာရှိပါတယ်။နတ်ပြည်နာလောကဆိုတာကမိမိတို့ရဲ့လူပြည်လူလောကကပြုံခဲ့တဲ့ပါရမီကုသိုလ်ကံအချင်းဝါရီအပေါ်မှာမှီတည်ပြီးတော့မှီပြီးတော့အစဉ်တန်းမြင့်မြင့်နေရတာလည်းရှိတယ်အစဉ်တန်းနေနေနေရတာလည်းရှိတယ်။ကုသိုလ်ရည်ထူထောင်တဲ့အချိန်ကမှအစဉ်တန်းမြင့်မတဲ့ကုသိုလ်ကိုထူထောင်ခဲ့ရင်အစဉ်တန်းမြင့်မြင့်နေရတယ်။ကုသိုလ်ထူထောင်ခဲ့တဲ့အချိန်ကအချိန်ခါကအစဉ်တန်းကနေငယ်မေလိုစင်တဲ့နေနဲ့လည်းမြေတော်သရဝရိယတတိမတ်ရဲ့ပညာဆိုတဲ့စွန့်အင်ကြီးကိုယောနေခဲ့နော်အဲဒီလိုစွန့်အင်ယောနေနေတဲ့ပုဂ္ဂိုလ်ရဲ့ပါရမီကောင်းမှုကုသိုလ်ကံကအကျိုးပေးနေတာကအရှင်နေစွန့်အင်များပြားနေတဲ့ပါရမီကုသိုလ်ရှင်နေရဲ့ကောင်းမှုကုသိုလ်ကအကျိုးပေးတာကအရှင်မြင့်အရှင်မြင့်တဲ့နတ်တွေကိုကြည့်ပြီးတော့အရှင်နေတဲ့နတ်တွေကဘာဖြစ်တယ်လဲမနာလိုဘုန်းတို့ကြည့်ကြတောင်ထီပွဲတို့လိုပွဲလန်းတစ်ခုပေါ့နော်အဲဒီလိုပွဲနေလမ်းနေသွားရင်မိမိတို့စိတ်စဉ်အားလျော်စွာကြီးကြီးကျယ်ခန်းခန်းနန်းနန်းနဲ့သွားနေတဲ့ပုံစံဒီလက်ရှိသူတို့လိုခန်းခန်းနန်းနန်းမသွားနေတဲ့ပုံစံကနောက်ကနေလိုက်ပြီးတော့အသာလေးခက်ညံ့ညံ့နဲ့သွားတဲ့ပုံစံလေးရှိအဲဒီလိုသွားလိုက်တဲ့အချိန်ကမှရှေ့ကအစဉ်တန်းမြင့်မြင့်အစဉ်တန်းမြင့်မြင့်နဲ့ခန်းခန်းနန်းနန်းသွားနေတဲ့ပုံစံကိုကြည့်ပြီးတော့အစဉ်တန်းနေနေတဲ့နတ်တွေကမင်းခွင့်ကြယောဂီတွေလည်းမင်းများဟောဘူးကြတာမပြတ်တတ်ပါဘူးနော်သူများစိနေကကြည့်ပြီးတော့မင်းခေါ်တဲ့ပုံစံမျိုးပေါ့ဟုတ်တယ်မလားကိုယ်စိနေကကသူ့စိနေကလည်းမကောင်းတော့သူများစိနေကကြည့်ကြည့်ပြီးမင်းခေါ်တတ်ဟုတ်တယ်မလားအဲ့ဒီပုံစံမျိုးနဲ့မင်းခေါ်ကြတော့ဘုဘကလည်းမခံနိုင်ဘူးကနှုတ်တိကလည်းနည်းနည်းစွာနဲ့တူပါတယ်အဲ့တော့နှုတ်တိခက်ကြစမ်းနေဆိုတော့နင်းနုတဲ့ဘာဆိုင်ငါဘုံကနဲ့ငါဖြစ်တာနင်းနုတဲ့ဘာဆိုင်လို့လဲဒီဘက်ကလည်းမခံနိုင်တော့ပြန်ပြောဘုဘကလည်းမခံနိုင်တော့ပြန်ပြောနှုတ်လုံးပြောရင်ပြောရင်လည်းပြောဘာဖြစ်လို့လဲဒီဒေါသတရားပဲအမြဲဒေါသတရားကတို့ရဲ့ခရိယဟုတ်ဆိုမနှုတ်အိအတွက်မှဖြစ်ပေါ်လာတဲ့အခါပူလောင်သွားတယ်အဲ့ဒီပူတဲ့ဒဏ်ကိုတို့ရဲ့ယုတ်တရားတွေကအလွန်နှုတ်ညသိမ်မွေ့တဲ့အတွက်ခံနိုင်တဲ့စွန့်ရင်မရှိဘူးမရှိတဲ့အတွက်တို့ကိုတို့ဒီအပူတက်တွေကပြန်ပြီးလောင်လိုက်တဲ့ဖြစ်ချင်းဒီကြည်ပစ္စည်းသွားကြတယ်ဒီဦးနဲ့ဒီနေမဲ့ငါပဲဒီလိုပြောနေရင်လည်းလောင်ကျွမ်းပြီးတော့သေသွားကြတယ်နော်ဒါကြောင့်ဒီဒေါသတရားတွေအလွန်ကြောက်ဖို့မကောင်းဘူးလားကောင်းတယ်ဒီကြောင့်ကိုခုနကဘုရားအလုံးနဲ့ကဥပမာလေးပြပြီးတော့ဆုံးဆုံးပါနော်။ကဲနောက်တစ်ခုပါဆုံးပါလဲ။အဂီဝတိနာကထသမေကောတော်ယတပဝတတိနိဟိယတိတတယသောကလပခေဝသန္တိမာမဟာရသတကတော်ဗရဏတိမင်းမြတိနာကထသမေမြေ၆သိ၆သိခေ၆ရှိရာအရ၌အဂီလွန်သောမိတိဝတတိဤဝဒုဗ္ဗာ၍တာတကဲ့သို့ညက်6တည်းသက်ခဲ6တည်းခမင်းများရှိနေတဲ့နေရာမှာတောမီတစ်ခုလောင်မီဆိုလို့ချင်းဒီတောမီဒီဖြစ်ဖြစ်ပြန်ပြန်ပြီးတော့မသွားဘူးလားတို့ခွာလာနော်ဒါကြောင့်မဟာရသတကတော်ပါရဏတိမင်းမြတိနာကထာတမိမြက်6သက်ခဲ6ရှိရာအရ၌အကီလောင်တော်မီသည်
ဝိတ္တိဤဝတုပါ၍တတကဲ့သို့ယတအခြင်းပညာနှစ်ပါးသောပုဂ္ဂိုလ်ရဲ့တဏ္ဍာ၌ဘောဓအမြတ်ကောဓဒေါသတရားသည်ပဝုတ္တတိတို့ဘော၍လတ်တပေ၏ဉာဏ်ဉာဏ်နှစ်ပါးနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာတို့မှဒေါသဖြစ်ခဲ့ရင်ဒီဒေါသကိုသူကပညာနှစ်ပါးတဲ့အတွက်ကြောင့်မိမိအကျိုးသူတို့ဘာအကျိုးကိုမသိတတ်တဲ့အတွက်ကြောင့်ဒီဒေါသကိုသူကမွေးမြူလိုက်ခဲ့မယ်လက်ခံကျင့်သုံးခဲ့မယ်ဆိုရင်မစွန့်လွတ်ခဲ့ဘူးဆိုရင်ဒီဒေါသဒီပြည့်ပြည့်ဘာဖြစ်လဲလိုပါလာတယ်ငင်းကငါဒီလိုပြောတယ်ငင်းကငါဒီလိုလုပ်သွားတယ်ငါကနည်းနည်းမှမခံနိုင်ဘူးဒါမျိုးတော့ငါနည်းနည်းမှမခံဘူးဩဖြစ်ပြီဖြစ်ပြီဖြစ်ပြီတို့ပါလားနော်တကယ်တော့မခံနိုင်တဲ့အဆင့်ရောက်တော့ပြန်ပြီးတော့ညံတွေ့တာတော့ညံဖြစ်တာတော့ဒီအဆင့်ထိရောက်မသွားဘူးလားရောက်သွားပြီဒါဘာဖြစ်လို့လဲပညာနဲ့ပါလို့နော်ပညာနဲ့ပါတာနဲ့ပညာဉာဏ်ကြီးမှတော့ပြင်ကောင်းတယ်ပညာဉာဏ်ကြီးတာကောင်းနော်အကျိုးရှိဉာဏ်နဲ့ပါလို့ခုလိုဒေါသတရားတွေတို့ပါအောင်ပြုလို့လိုက်ခြင်းဆိုရင်ဘာဖြစ်လဲနော်ကဲမဟာရတ္တကတော်ပါရဏတိမိမြတ်ဒီနာကထသမိမြတ်ချက်တကယ်ချက်ရှိရာယက်နဲ့အဲ့ဒီလောင်တော်မိတိဝတ္တတိဤဝတုပါ၍လာတကဲ့သို့ယတအခြင်းပညာဉာဏ်နဲ့ပါ၍နေတဲ့ပုဂ္ဂိုလ်ရဲ့တန်တား၌ဘောဓအမြတ်ဒေါသကောဓတရားတိဘာဝတ္တိတို့ပါ၍လာပေ၏တတ္တထောအမြတ်ဒေါသကောဓာတရားတို့ပါ၍နေသောပုဂ္ဂိုလ်အားကလပကိလက်ွယ်ပက္ခ၌သန္တိမဤဝလာခဲ့သောယတ္တစိသိဉ္ချံသာတိဟိယတိပြွေ၍ရုပ်လျော၍သောတပိ၏ဒီလိုအမြတ်ကောဓာဒေါသတရားလက်ခံပြီးကျင့်သုံးနေတဲ့ပုဂ္ဂိုလ်ရဲ့သံဓမ္မခန္ဓာဒုက္ခဟာလာဆုံးပက္ခမှာတည်ရှိနေတဲ့လတဖြည်းဖြည်းဆုပ်ယုပ်သွားတယ်လို့ခန္ဓာဒုက္ခဒီလည်းတဖြည်းဖြည်းဆုပ်ယုပ်ပျက်စီးသွားလိမ့်မယ်ဒီလိုဆိုရင်သန္တာဒုက္ခရဲ့သုံးယုတ်ပြည့်စုံမှုကိုမိမိတို့ကအလိုမရှိကြဘူးဆိုရင်ဒီအမြတ်ကောဓဒေါသတရားကိုလက်ခံကျင့်သုံးရမလားကျောင်းရမလားပယ်စုံရမလားလက်ခံကျင့်သုံးရမလားပယ်စုံရမယ်တတိရှိကိုဆိုသူတော်ကောင်းတရားကိုနာကြတယ်ဆိုတာကသူတော်ကောင်းတရားကိုလိုက်နာပြုခြင်းဖို့နာကြတာလားနာကြုံသက်သက်ကြီးနာကြတာလားလိုက်နာပြုခြင်းဖို့လိုက်နာပြုခြင်းမှလည်းအကျိုးရှိမှလားနာယုံသက်သက်တဲ့အကျိုးရှိမှလားလိုက်နာပြုခြင်းမှလိုအပ်တဲ့အကျိုးပြုနော်ဟာမဲ့ညာကဒီလိုဘုံညာကဒီလိုမဲ့ညာဘုံညာရအောင်ဒီလိုရှိရတယ်ဒီလိုဟောဒီလိုကျင့်ရတယ်သတ်နေပြီဇာသမကတော့သုဆုံးမှလိုက်မိမိကမကျင့်မှုဒီမဲ့ညာဘုံညာနိဗ္ဗာန်ပေါ်လာမလားမပေါ်လာဘူးနော်ဒုမေဟိကိစ္စမာတ္တပံအက္ခတာရောတထာကတာသင်တို့ပြုနေပြုရတဲ့လုပ်ငန်းကိစ္စရတဲ့ကိုသင်တို့သာပြုပါတို့ဘုရားရှင်တို့ကတော့ဟောကြားပြတာဆုံးဆုံးမှတတ်တဲ့ပုဂ္ဂိုလ်တွေသာဖြစ်ပါတယ်ဆိုပြီးဒီလိုဘုရားဟောခံထားနော်ဒါကြောင့်ဥစ္စေတို့ဘုရားရှင်တို့ရဲ့သဘောကဘာလဲကဲတင်ရှင်ဟုတ်လားမဟုတ်ဘူးဆုံးဆုံးမှနိဗ္ဗာန်ကိုဘယ်လမ်းကသွားရမယ်လို့ညွှန်ကြားပြတာတတ်တဲ့ပုဂ္ဂိုလ်တွေသာဖြစ်ပါတယ်နော်အချိန်မှာကနကမောက်ကလံပုံနာကြီးနဲ့ယူပါတယ်နော်သူကပုံနာပညာရှိပါသင်္ချာပါရဂုတို့ဥဖြစ်ပါအဲ့ဒါသင်္ချာပါရဂုတို့ဖြစ်တဲ့အချိန်ကမှလုံရင်ပေါ့လေဒီနေရာမှာပြောချင်တာလေးပြောတော့သူကမြတ်စွာဘုရားကတရားစီဆွနေလိုက်တဲ့အချိန်ကပေါ့အရှင်ဖြတ်ရဲ့တပည့်တော်ရဲ့ကနန်းအတ္တသင်္ချာအတ္တသင်္ချာအတ္တပညာမှာဒီဒလီ1နှစ်ဒလီ2 3ဒလီ3စသည်ဖြင့်အစဉ်တိုင်းကျင့်ရတယ်အစဉ်တိုင်းသင်ပေးရတယ်အဲ့ဒီပုံစံမျိုးလို့အရှင်ဖြတ်ရဲ့သာသနာတော်မှာလည်းဒီလိုအစဉ်တိုင်းကျင့်တဲ့ကျင့်စဉ်တွေရှိပါရဲ့လားဒီမျိုးကိုမေးရရှင်ကလည်းအစဉ်တည်းကျင့်ရတဲ့ကျင့်စဉ်ရှိသောအစဉ်တည်းသီလသမာဓိပညာသိက္ခာတို့ရဲ့အကျင့်များကျင့်စဉ်ပုံတွေကျင့်ပုံတွေကိုသူကျင့်တော့ဟောပြလိုက်ပါတယ်။ဟောပြလိုက်တဲ့အချိန်ကမှဘုန်းတော်ကြီးကကျင့်တော့တဲ့သူကဗာမေးခွန်းတစ်ခုမေးလေ။ရှင်ဖျားနိဗ္ဗာန်တရားလည်းထင်ရှားရှိတယ်။နိဗ္ဗာန်ရောက်ကြောင်းကျင့်စဉ်ခေါ်တဲ့မဂ်ကင်ရှင်ဘအကျင့်များတရားလည်းထင်ရှားရှိတယ်။နိဗ္ဗာန်ရောက်ကြောင်းကျင့်စဉ်ကိုညွှန်ကြားပြတတ်တဲ့အရှင်ကောရမလည်းထင်ရှားရှိပါတယ်။အဲ့ဒါကြောင့်အရှင်ကောရမရဲ့တိတိတဝကတွေဟာအလုံးနိဗ္ဗာန်ကိုကြည်တိစေနိုင်ကြပါသလားနိဗ္ဗာန်ကိုအလုံးရကြပါသလားဒီမျိုးကိုမေးလိုက်တဲ့အရှင်ကမ္မဘုရားရှင်ဘက်ကအေးဒါကတော့တချို့လဲနိဗ္ဗာန်ကိုကြည်တိစေနိုင်တယ်တချို့လဲနိဗ္ဗာန်ရကြတယ်တချို့လဲနိဗ္ဗာန်ကိုမကြည်တိစေနိုင်ဘူးတချို့လဲမရကြဘူးပဲဒီလိုပြန်ဖြေဖြေလိုက်တဲ့အချိန်ကမ္မဘုန်းကြီးကသူကဖတ်ထမိတယ်အရှင်ကောရမနိဗ္ဗာန်တရားဆိုတာလဲသင်ရှားရှိတယ်နိဗ္ဗာန်တရားကိုညွှန်ကြားပြတတ်တဲ့အရှင်ကောနိဗ္ဗာန်ရောက်ကြောင်းကျင့်စဉ်ကိုညွှန်ကြားပြတတ်တဲ့အရှင်ကောရမလည်းသင်ရှားရှိတယ်။နိဗ္ဗာန်တရားတော်များလည်းသင်ရှားရှိတယ်။
Nibbana yau jang jin sin ko nyon ja pya ta de sin ko de ma le pin cha chi de Nibbana yau jang jin sin lo kho su at de mek kin sin ba a jin mya dia le pin cha chi ni a yi lo chi ni ba le de chot de chot tawaga ri ta nibbana ko ya bi de chot de chot tawaga ri ka nibbana ko ma ya jin bi be lo a chang chang ba le di lo me ko de ko ni me lai de chin ka ma myat so pya ka ba pyan phi le tu sin lo phya chi tu sin lo chi nyu da di bai ni myat so pha no tu ta ga ne be tu pyan mi lo phi ba le ka de ka ro di lo su lo chi ဒီတောင်းဒီကနေပြီးတော့ရာဇကြိုသွားတဲ့လမ်းကိုတင်းတကားတော်တိတလားတကားတော်ပုံနာတိရလားတိတယ်ဆရာကဲဒီလိုဆိုပုဂ္ဂိုလ်နှုတ်လာပြီပုဂ္ဂိုလ်နှုတ်ကတင်းကိုရာဇကြိုကိုဘယ်လမ်းကသွားရပါတယ်လို့လာပြီးတော့မြည်ပြီအဲ့ဒီလိုမေးလိုက်တဲ့အချိန်ခါမှာတင်းကလည်းရာဇကြိုသွားတဲ့လမ်းကိုကြကြနန်းနန်းချင်းချင်းပြတာပြေးလိုက်အမောင်းရောက်ကြဟောဒီဘက်ကနေသွားဒီလမ်းတင်းသွားလို့ရှိရင်အဖယ်ပြီးတော့ရွာ
အတင်းတန်းညွှန်ကြလိုက်တာနောက်ဆုံးရာဇီကျောက်တဲ့အထိတက်ကြနေတာလမ်းညွှန်ပေးလိုက်တယ်။အဲဒီတော့လမ်းညွှန်ပေးလိုက်တဲ့အချိန်ကမှတယောက်တော့ယောက်ျားကတင်းညွှန်ကြပြတာဆိုဆိုမှလည်းအတိုင်းလမ်းကိုတသူမတိလိုက်တာပြီးသွားတဲ့အတွက်ရာဇီကျောက်ကိုရောက်သွားပြီ။ဒါပြင်နဲ့ယောက်တော့ယောက်ျားကတင်းညွှန်ကြပြတာတဲ့အတိုင်းလမ်းကိုမယူခဲနဲ့တန့်ကျင်ပဲလမ်းတစ်ခုကိုယူပြီးသွားတဲ့အတွက်ရာဇီကျောက်ကိုမရောက်ဘူး။အဲဒီတော့ဒီနေရာမှာရာဇီကျောက်ဟာလည်းတင်းချမ်းရှိရသကြိုသွားတဲ့လမ်းလည်းထင်ရှားရှိရသကြိုသွားတဲ့လမ်းကိုညွှန်ကြားပြတတ်တဲ့သင်တကားတော်ပုံနာလည်းထင်ရှားရှိတယ်အဲ့ဒီလိုထင်ရှားရှိပါလေရဲ့ရောက်သောပုဂ္ဂိုလ်ကရသကြိုရောက်ပြီးတော့ရောက်သောပုဂ္ဂိုလ်ကရသကြိုမရောက်ချင်းသူပဲအကြောင်းကြောင့်လေဒီလိုဖြတ်ရှင်တော်ပြီးလိုက်အဲ့ဒီအချိန်ခါကျတော့မှရှင်ဖျားတပည့်တော်ပါတတ်ခင်ပါလေတပည့်တော်ဟာလမ်းကြီးကိုညွှန်ကြားပြတတ်တဲ့ပုဂ္ဂိုလ်သားလည်းဖြစ်ပါတယ်ဗျာဆိုပြီးတော့ပြန်ပြီးလျှောက်ထိုင်အဲ့ဒီခါကျတော့မှပြန်ရှင်ရတယ်အေးဒီကတော့ဒီတိုင်းပဲငါပြန်ရှင်တို့ဟာလဲလမ်းကြီးကိုတည်းညွှန်ကြားပြတ်တတ်တဲ့ပုဂ္ဂိုလ်တွေဖြစ်ပါတယ်ဆိုပြီးဒီလိုပြန်ပြီးတော့အဖြေပေးလိုက်နော်အဲ့ဒီအဖြေကျတော့ဘုရားကြီးကကျင့်တတ်မတော်ဘူးလားနော်ဒီတော့မိမိတို့ဟာပေါ့ဘုလိုသာသနာနဲ့တွေ့ကြတယ်သာသနာတော်ပြင်းမှန်ဘုရားရှင်ရဲ့တပည့်တော်ကအဖြစ်ခံယူနေရတဲ့အချိန်ခါလေးမှမှငရဲအပေတန္တရာငရဲကလွတ်မြောက်ရင်အပေတန္တရာကလွတ်မြောက်ရင်ဆိုတဲ့ဒီပြည့်စုံလေးတွေကိုမကျင့်နိုင်ဘူးဆိုရင်မိမိတို့အတွက်ဆုံးရှုံးမှုတွေညာစွာမဖြစ်နိုင်ဘူးလားဒီငရဲကိုပို့ဆောင်ပေးတတ်တဲ့တရားတွေထဲမှာထိတ်တန့်ကနေတဲ့တရားက၃ခုရှိပါတယ်လောဘဒေါသမောဟဒါကခေါင်းဆောင်ကြီး၃ခုပဲ